ဟေဘဲဩရစာခန်းကြီး1အငယ်1မှ9ရှေးလွန်လေပြီးသောအခါပရောဖက်များအားဖြင့်ဘိုးဘေးတို့အားအထက်ထက်အနီးနီးဗျာဒိတ်ပေးတော်မူသောဘုရားသခင်သည်ဤနောက်ဆုံးသောကာလအခါမိမိသားတော်အားဖြင့်ငါတို့အားဗျာဒိတ်ပေးတော်မူပြီထိုသားတော်ကိုအလုံးစုံတို့၏အမွေခံသခင်အရာ၌ခန့်ထားတော်မူ၏သားတော်အားဖြင့်လည်းလောကရတ်တို့ကိုတည်တော်မူ၏ထိုသားတော်သည်ဘုရားသခင်၏ဘုန်းတော်ရောင်ချီနှင့်ဇာတိအဖြစ်တော်၏ပုံသဏ္ဍာန်ဖြစ်၍တကိုးနှင့်ပြည့်စုံသောမိမိအမိန့်တော်အားဖြင့်ခတ်သိမ်းသောအရာတို့ကိုမဆတော်မူသောသူဖြစ်လျက်ငါတို့အပြစ်များကိုကိုယ်တော်တိုင်အားဖြင့်သုတ်သင်ပယ်ရှင်းပြီးလျှင်မြင့်သောအရာမှတကိုးအာနုဘော်တော်၏လက်ျာဘက်၌ထိုင်တော်မူ၏ကောင်းကင်တမန်တို့ရသောဘွဲ့နာမထက်ထူးမြတ်သောဘွဲ့နာမတော်ကိုခံရသည်နှင့်အညီကောင်းကင်တမန်တို့ထက်ကြီးမြတ်သောသူဖြစ်တော်မူ၏အကြောင်းမူကားသင်သည်ငါသားဖြစ်၏ယနေ့ပင်သင်ကိုငါဖြစ်ပွားစေပြီဟု၍၎င်းငါသည်သူ၏အဖဖြစ်မည်သူသည်လည်းငါ၏သားဖြစ်လိမ့်မည်ဟု၍၎င်းအဘယ်မည်သောကောင်းကင်တမန်ကိုတခါမျှမိန့်တော်မူသနည်းအငယ်6မှ9တဏီကသားဦးကိုဤလောကသို့သွင်းတော်မူသောအခါဘုရားသခင်၏ကောင်းကင်တမန်အပေါင်းတို့သည်ထိုသူကိုပြတ်ဝတ်ကိုးကွယ်ကြစေဟုလာသည်တဏီကမိမိတမန်တို့ကိုလေကဲ့သို့၎င်းမိမိအစေပါတို့ကိုမီးလျံကဲ့သို့၎င်းဖြစ်စေတော်မူထသောဟုကောင်းကင်တမန်တို့ကိုရည်ဆောင်၍ဆိုသည်သားတော်ကိုကအိုဖျားသခင်ကိုယ်တော်၏ပလင်သည်နေဆထာဝရပလင်ဖြစ်ပါ၏ကိုယ်တော်၏နိုင်ငံသည်တရားသဖြင့်စီရင်သောနိုင်ငံဖြစ်ပါ၏ကိုယ်တော်သည်ဖြောင့်မတ်ခြင်းတရားကိုနှစ်သက်၍မတရားသောအမှုကိုမုန်းတော်မူ၏ထိုကြောင့်အိုဖျားသခင်ကိုယ်တော်၏ဖျားသခင်သည်ကိုယ်တော်၏အပေါင်းပေါ်တို့ထက်ကိုယ်တော်ကိုချီးမြှောက်၍ဝမ်းမြောက်ခြင်းစီနှင့်ဘိသိက်ပေးတော်မူပြီဟုလာသည်အငယ်10မှ14တဖန်ကျမ်းစာလာသည်ကားအိုထာဝရဘုရားကိုယ်တော်သည်ရှေးဥစွာ၌မြေကြီးကိုတည်တော်မူပြီမိုးကောင်းကင်သည်လည်းလက်တော်နှင့်ဖန်ဆင်းသောအရာဖြစ်ပါ၏ထိုအရာတို့သည်ပျက်စီးခြင်းသို့ရောက်တော်လဲကိုယ်တော်သည်အမြဲတည်တော်မူ၏ထိုအရာရှိသမျှတို့သည်အဝတ်ကဲ့သို့ဟောင်းနွမ်းခြင်းသို့ရောက်၍ကိုယ်တော်သည်ဝတ်လုံကိုလိတ်တကဲ့သို့လိတ်တော်မူသည်ဖြင့်ပြောင်းလဲခြင်းရှိကြတော်လဲကိုယ်တော်သည်ပြောင်းလဲတော်မမူပါအသက်တော်လဲမကုံမဆုံးရပါဟုလာသည်ထိုမှတပါတင်ဤရန်သူတို့ကိုတင်ဤခြေတင်ရာငါမချမထားမီတိုင်အောင်ငါလက်ရဘဲ၌ထိုင်နေလော့ဟုအဘယ်မည်သောကောင်းကင်တမန်ကိုတခါမျှမိန့်တော်မူဘူးတနီကောင်းကင်တမန်များတို့ကကဲတင်တော်မူခြင်းကျေးဇူးကိုအမွေခံလက်တန့်သောသူတို့ကိုပြုစုစေခြင်းဟာစေလွတ်တော်မူသောအစေခံနံဝိညာဉ်ဖြစ်ကြသည်မဟုတ်လောဟေဘဲဩရစာအခန်းကြီး2အငယ်1မှ4ထိုကြောင့်ငါတို့သည်ကြားသောဒေသနာတော်ကိုမမေ့မလျော့မီအကြောင်းစိတ်နှလုံး၌သာ၍မှတ်မိဆွဲလန်းခြင်းရှိရကြမည်ကောင်းကင်တမန်များအားဖြင့်ထားတော်မူသောဗျာဒိတ်တော်သည်တည်၍ပြစ်မှားလွန်ကျူးခြင်းအမှုအမျိုးမျိုးတို့သည်ခံထိုက်သောအပြစ်ဒဏ်ကိုခံရသည်မှန်လျင်အစအဦး၌သခင်ဘုရားဟောတော်မူ၍ဒေသနာစကားတော်ကိုကြားရသောသူတို့သည်ယုံလောက်သောတက်သေးအားဖြင့်ငါတို့အားဆင့်ဆို၍ဟောပြောသောဤမျှလောက်ကြီးစွာသောကယ်တင်တော်မူခြင်းတရားကိုငါတို့သည်နားမထောင်ဘဲနေလျင်အပြစ်ဒဏ်နှင့်အဘယ်သို့လွတ်ကြလိမ့်မည်နည်း
ထိုတက်တည်ခံသောသူတို့နှင့်အတူဘုရားသခင်သည်နမိတ်လက္ခဏာအံ့ဘွယ်သောအမှုအားဖြင့်၎င်းထူးဆန်းသောတကူအထူးထူးအပြားပြားအားဖြင့်၎င်းတန်ရှင်းသောဝိညာဉ်တော်သည်မိမိအလိုတော်အတိုင်းဝေငှသောဆုကျေးဇူးအားဖြင့်၎င်းတက်တည်ခံတော်မူပြီအငယ်9မှ10ငါတို့ပြောဆိုသောနောင်ကပ်ကဘာကိုအုပ်ဆိုးရသောအခွင့်ကိုကောင်းကင်တမန်တို့၌အပ်ပေးတော်မူသည်မဟုတ်ကျမ်းစာတစ်ချက်၌တယောက်သောသူကလူသည်အဘယ်သို့သောသူဖြစ်၍ကိုယ်တော်သည်အောက်မေ့တော်မူရသနည်းလူသားသည်အဘယ်သို့သောသူဖြစ်၍အကြည့်အရှုကြွလာတော်မူရသနည်းသူကိုကောင်းကင်တမန်တို့အောက်၌အနှဲငယ်နှိမ့်တော်မူပြီးသူ၏ခေါင်းကိုဘုံတရေနှင့်ပတ်ရစ်တော်မူပြီးဖန်ဆင်းတော်မူသောအရာများကိုအုပ်ဆိုးစေ၍ခတ်သိမ်းသောအရာတို့ကိုသူ၏ခြေအောက်၌ချထားတော်မူပြီးဟုတက်တည်ခံတည်းခတ်သိမ်းသောအရာတို့ကိုချထားတော်မူ၏ဟုဆိုသောမချမထားဘဲကြံရစ်သောအရာစုံတစ်ခုမျှမရှိရယခုမူကားခတ်သိမ်းသောအရာတို့သည်ချထားလက်ရှိသည်ကိုငါတို့မမြင်ရကြသေးယေရှုသည်ဘုရားသခင်၏ကျေးဇူးတော်အားဖြင့်လူအပေါင်းတို့အတွက်ကြောင့်အသေးခံရသောအခွင့်ရှိစေခြင်းငှာကောင်းကင်တမန်တို့အောက်၌အနှဲငယ်နှိပ်ပြီးမှအသေးခံရသောကြောင့်ခေါင်းတော်၌ဘုံတရေပတ်ရလျက်ရှိသည်ကိုငါတို့မြင်ကြ၏အကြောင်းမူကားများစွာသောသားတို့ကိုကယ်တင်၍ဘုံစည်းစိမ်စံစားရာသို့ပို့ဆောင်သောအရှင်သည်ဒုက္ခဝေဒနာအားဖြင့်စုံလင်ခြင်းသို့ရောက်ရမည်အကြောင်းခတ်သိမ်းသောအရာတို့ကိုဖန်ဆင်း၍အုပ်ဆိုးတော်မူသောဘုရားသည်စီရင်တော်မူအပ်၏အငယ်7မှ73တန်ရှင်းစေတတ်သောသူနှင့်တန်ရှင်းစေအပ်သောသူများတို့သည်တပါးတည်းသောပဂတိရှိကြ၏ထိုကြောင့်တန်ရှင်းစေတတ်သောသူသည်တန်ရှင်းစေအပ်သောသူတို့ကိုညီကိုဟူ၍ခေါ်ခြင်းငှာရှက်ကြောက်တော်မမူထိုတို့ခေါ်သောအချက်ဟုမူကားတည်င်းတော်ကိုအကျွန်ုပ်ညီကိုတို့အားအကျွန်ုပ်ကြားပြောပါမည်ပရိသတ်အလယ်မှာကိုတော်ကိုချီးမွမ်း၍တည်ခြင်းဆိုပါမည်ဟုလာသည်တစ်ချက်ကငါသည်ဘုရားသခင်ကိုကိုးစားမည်ဟုလာသည်တဖန်ကငါမှဆ၍ငါအားဘုရားသခင်ပေးတော်မူသောသူငယ်တို့သည်ရှိကြ၏ဟုလာသည်အငယ်14မှ18ထိုသူငယ်တို့သည်အသွေးသားနှင့်ဆက်ဆံကြသောကြောင့်ခရစ်တော်သည်အသေးခံတော်မူသောအားဖြင့်တည်ခြင်းတရားကိုအစိုးရသောသူသည်ဟုသောမာန၏တကိုးကိုချိုးဖက်ဖြစ်စည်းခြင်းငှာ၎င်းတေဘေးကိုကြောက်၍တစ်သက်လုံးကျွန်ခံရသောသူတို့ကိုကယ်လွတ်ခြင်းငှာ၎င်းထိုသူငယ်တို့၏နီးတူအသွေးအသားကိုဆောင်ယူတော်မူ၏အကြောင်းမူကားခရစ်တော်သည်ကောင်းကင်တမန်တို့ကိုမဆတော်မူသည်မဟုတ်အာဗြဟံအမျိုးကိုမဆတော်မူ၏ထိုကြောင့်ခရစ်တော်သည်လူတို့၏အပြစ်ဖြေစရာအကြောင်းကိုစီရင်၍ဘုရားသခင်နှင့်ဆက်ဆိုင်သောအရာတို့၌ကရုဏာနှင့်၎င်းတစ္ဆာနှင့်၎င်းပြည့်စုံသောယေဘုဟိတ်အကြီးဖြစ်အံ့သောငှာမိမိညီအစ်ကိုတို့နှင့်လုံးလုံးတူရသောအကြောင်းရှိ၏ထိုတို့စုံစမ်းနှောက်ယှက်ခြင်းကိုကိုယ်တော်တိုင်ခံ၍ဒုက္ခဆင်းရဲခြင်း၌ကျင်လည်သောကြောင့်စုံစမ်းနှောက်ယှက်ခြင်းအမှုနှင့်တွေ့ကြုံသောသူတို့ကိုမဆခြင်းငှာတတ်နိုင်တော်မူ၏ဟေဗြဲဩရစာခန်းကြီး3အငယ်1မှ6ထိုတို့ဖြစ်လျင်ကောင်းကင်ဘုံနှင့်ဆက်ဆိုင်သောခေါ်ဖိတ်တော်မူခြင်းကျေးဇူးကိုခံရသောသူတန်ရှင်းသောညီကိုတို့ငါတို့ဝန်ခံသောတမန်တော်နှင့်ယေဘုဟိတ်မင်းဒီဟုသောယေရှု၏အကြောင်းကိုစေ့စေ့ဆင်ခြင်ကြလော့မောရှေသည်ဘုရားသခင်၏အိမ်တော်တိမ်လုံး၌တစ္ဆာဆောင်တကဲ့သို့ယေရှုသည်မိမိကိုခံထားတော်မူသောသူ၏အမှုတော်၌တစ္ဆာဆောင်တော်မူ၏အိမ်ကိုဆောက်သောသူသည်အိမ်ထက်သာ၍ကြီးသောအသရေရှိတကဲ့သို့ယေရှုသည်မောရှေထက်သာ၍ကြီးသောအသရေကိုခံထိုက်သောသူဖြစ်သည်ဟုထင်မှတ်เสียအကြောင်းရှိ၏အိမ်မည်သည်ကားဇုံတယောက်သောသူဆောက်သောကြောင့်ဖြစ်၏အလုံးစုံတို့ကိုတိဆောက်သောသူကားဘုရားသခင်ပေတည်း
မောရှေသည်နောက်ဟောပြောလက်တန့်သောအရာတို့ကိုသက်သေခံခြင်းအလိုငှါအစေခံကဲ့သို့အိမ်တော်တအိမ်လုံး၌တစ္ဆာစောင့်၏ခရစ်တော်မူကားသားကဲ့သို့အိမ်တော်ကိုအုပ်စိုး၍တစ္ဆာစောင့်တော်မူ၏ငါတို့သည်ကားရဲရင်ခြင်း၌၎င်းမျှော်လင့်ခြင်းနှင့်ဆက်ဆိုင်သောဝါကြွားဝမ်းမြောက်ခြင်း၌၎င်းအဆုံးတိုင်အောင်တည်ကြည်လျင်ထိုအိမ်တော်ဖြစ်တည်းအငယ်9မှ73ထိုကြောင့်တန်ရှင်းသောဝိညာဉ်တော်မိန့်တော်မူသည်ကားယနေ့တွင်သင်တို့သည်ဗျာဒိတ်တော်အတန်ကိုကြားလျက်ရှိသည်ဖြစ်၍ခိုင်မာသောစိတ်နှလုံးမရှိကြနှင့်သင်တို့အဖများသည်အနှစ်40ပတ်လုံးငါကိုအနီးနီးစုံစမ်း၍ငါ၏အမှုတို့ကိုမြင်ရသောတောတွင်ငါကိုဆန့်ကျင်ဘက်ပြု၍စုံစမ်းရာကာလ၌ရှိသကဲ့သို့မရှိစေကြနှင့်ထိုလူမျိုးကိုငါယွန်သည်ဖြစ်၍သူတို့သည်အစဉ်စိတ်တော်မှားယွင်းတတ်ကြ၏ငါ၏အလေအလာတို့ကိုနားမလည်ကြဟုငါဆိုရ၏ထိုကြောင့်သူတို့သည်ငါ၏ချမ်းသာတဲသို့မဝင်ရကြဟုအမျက်ထွက်၍ငါကျိန်ဆိုသည်ဟုမိန့်တော်မူချက်ရှိသည်နှင့်အညီညီကိုတို့သင်တို့သည်အသက်ရှင်တော်မူသောဘုရားသခင်ထံတော်မှထွက်သွားသောအားဖြင့်မယုံကြည်တတ်ဆိုးညစ်သောစိတ်နှလုံးမရှိစေခြင်းငှါတတိပြုကြလော့ဒုစရိုက်၏လှည့်ပြားခြင်းအားဖြင့်သင်တို့စိတ်နှလုံးမခိုင်မာစေခြင်းငှါယနေ့ဟူ၍ခေါ်ဝေါ်သောအချိန်နေ့တိုင်းအစဉ်အချင်းချင်းတယောက်ကိုတယောက်တိုက်တွန်းနှိုးဆော်ကြလော့အငယ်14မှ19ငါတို့သည်စိတ်ဆွဲလန်းခြင်းကိုအစပြုသကဲ့သို့အဆုံးတိုင်အောင်တည်ကြည်လျင်ခရစ်တော်နှင့်ဆက်ဆံသောသူဖြစ်ကြ၏ယနေ့တွင်သင်တို့သည်ဗျာဒိတ်တော်အတန်ကိုကြားလျက်ရှိသည်ဖြစ်၍ဆန့်ကျင်ဘက်ပြုရာကာလ၌ရှိသကဲ့သို့ခိုင်မာသောစိတ်နှလုံးမရှိကြနှင့်ဟုကျမ်းစာလာသည့်အရာမှာကြားပြီးမှဆန့်ကျင်ဘက်ပြုသောသူတို့ကအဘယ်သူနည်းမောရှေနောက်သို့လိုက်၍အဲဂုတ္တုပြည်မှထွက်လာသောသူအပေါင်းတို့သည်ထိုသို့ပြုကြသည်မဟုတ်လောအနှစ်40ပတ်လုံးနှစ်သက်တော်မမူသောသူတို့ကအဘယ်သူနည်းဒုစရိုက်အပြစ်ကိုပြုသောကြောင့်တော၌လဲ၍တည်သောသူပင်မဟုတ်လောသင်တို့သည်ငါ၏ချမ်းသာတဲသို့မဝင်ရကြဟုကျိန်ဆိုတော်မူသောသူတို့ကမယုံကြည်သောသူမှတပါအဘယ်သူနည်းတို့ဖြစ်၍သူတို့သည်မယုံကြည်သောကြောင့်သာမဝင်နိုင်သည်ကိုငါတို့သိမြင်ကြ၏ဟေဘဲဩရစာအခန်းကြီး4အငယ်1မှ6ထိုကြောင့်ဘုရားသခင်ချမ်းသာတဲသို့ဝင်ရသောအခွင့်ကိုပေးသောဂတိတော်သည်ငါတို့၌ရှိလျက်နှင့်သင်တို့တွင်အချို့တို့သည်မမှီဘဲနေမည်ကိုစိုးရိမ်ကြကုန်အံ့ငါတို့သည်ဝမ်းမြောက်เสียသတင်းကိုထိုသူတို့ကဲ့သို့ကြားရကြပြီတို့ရတွင်သူတို့ကြားရသောတရားစကားသည်ကြားရသောသူတို့အထက်၌ယုံကြည်ခြင်း၌မယောနိုးသောကြောင့်အကျိုးကိုမပေးငါတို့မူကားယုံကြည်သောသူဖြစ်၍ဘုရားသခင်ချမ်းသာတဲသို့ဝင်ရကြ၏ထိုတို့နှင့်အညီဗျာဒိတ်တော်ကသူတို့သည်ငါ၏ချမ်းသာတဲသို့မဝင်ရကြဟုအမျက်ထွက်၍ငါကျိန်ဆိုသည်ဟုလာ၏ချမ်းသာဟုဆိုသောကဘာဥကပင်အမှုရာတို့ကိုပြီးစီး၍ငြိမ်ဝတ်တော်မူရာချမ်းသာဟုဆိုလိုသည်ခொနရက်မြောက်သောနေ့ကိုအကြောင်းပြု၍ကျမ်းစာတစ်ချက်၌လာသည်ကားဘုရားသခင်သည်မိမိအမှုအရာလုံးစုံတို့ကိုပြီးစီး၍ခொနရက်မြောက်သောနေ့၌ငြိမ်ဝတ်စွာနေတော်မူ၏ဟုလာသည်ထိုကျမ်းစာ၌တဖန်လာသည်ကားသူတို့သည်ငါ၏ချမ်းသာတဲသို့မဝင်ရကြဟုလာသည်ထိုကြောင့်အချို့တို့သည်ဝင်ရကြ၏ဝမ်းမြောက်เสียသတင်းကိုရှေးဥစွာကြားရသောသူတို့သည်မယုံကြည်သောကြောင့်မဝင်ရကြပြီအငယ်9မှ10တဖန်တုံယနေ့တွင်သင်တို့သည်ဗျာဒိတ်တော်အတန်ကိုကြားလျက်ရှိသည်ဖြစ်၍ခိုင်မာသောစိတ်နှလုံးမရှိကြနှင့်ဟုဆိုသည်ဖြစ်၍ဤမြတ်လောက်ကာလကြာပြီးမှယနေ့ဟုဒါဝိဒ်ကျမ်းစာ၌လာသောအခါဇုံတစ်ခုသောနေ့ရက်ကိုတေချာစွာမှတ်သားသည်ယောရှုသည်ထိုသူတို့ကိုချမ်းသာပေးသည်မှန်လျင်ထိုနောက်အခြားသောနေ့ရက်ကိုအဘယ်ဆိုပွေရှိသနည်းထိုကြောင့်ဘုရားသခင်၏လူတို့အဖို့လုံးငါငြိမ်ဝတ်ခြင်းချမ်းသာတစ်မျိုးသည်
ကြံရစ်သေး၏ဘုရားသခင်သည်မိမိအမှုရာတို့ကိုပြီးစီး၍ငြိမ်ဝတ်စွာနေတော်မူသည့်နည်းတူထိုချမ်းသာတဲ့သို့ဝင်ရသောသူသည်လည်းမိမိအမှုရာတို့ကိုပြီးစီး၍ငြိမ်ဝတ်စွာနေရ၏အငယ်7မှ16ထိုကြောင့်ဣသရေလလူတို့သည်မယုံကြည်သောစိတ်ရှိသဖြင့်လဲတကဲ့သို့ငါတို့သည်မလဲထိုချမ်းသာတဲ့သို့ဝင်ရမည်အကြောင်းကြိုးစားအားထုတ်ကြကုန်အံ့ဘုရားသခင်၏နှုတ်ကပတ်တရားတော်သည်အသက်ရှင်ခြင်းတကိုးနှင့်ပြုပြင်ခြင်းတန်လျက်တကာတို့ထက်ထက်ချင်းနှင့်ပြည့်စုံသည်ဖြစ်၍အသက်နှင့်စိတ်ဝိညာဉ်ကို၎င်းအယိုးစစ်နှင့်ချင်းစီကို၎င်းပိုင်းခြား၍ထုတ်ချင်းခွင့်တတ်၏စိတ်နှလုံးအကြံစီများကိုလည်းသိမြင်တတ်၏ငါတို့ကိုစစ်ကြောစီရင်တော်မူသောသူရှေ့၌မထင်ရှားသောအရာစုံတစ်ခုမျှမရှိခတ်သိမ်းသောအရာတို့သည်အကွယ်အကာမရှိဘဲမျက်မှောက်တော်၌လှန်ထားလျက်ရှိကြ၏ယခုမူကားကောင်းကင်ဘုံတဲသို့ကြွဝင်တော်မူသောယေပရောဟိတ်မင်းအကြီးသည်ဟုသောဘုရားသခင်၏သားတော်ယေရှုသည်ငါတို့၌ယေပရောဟိတ်မင်းဖြစ်တော်မူသောကြောင့်ငါတို့သည်ဝန်ခံခဲ့ပြီးသောအရာ၌တည်ကြည်ကြကုန်အံ့ငါတို့ယေပရောဟိတ်မင်းသည်ငါတို့ခံရသောဆင်းရဲဒုက္ခများကြောင့်မကျင်နာနိုင်သောသူမဟုတ်ငါတို့ခံရသည့်ဤသူအမျိုးမျိုးသောစုံစမ်းနှောက်ယှက်ခြင်းတို့ကိုခံဘူးသောသူဖြစ်တော်မူ၏တို့ရတွင်ဒုစရိုက်အပြစ်နှင့်ကင်းလွတ်တော်မူ၏ထိုကြောင့်ငါတို့သည်တနာခြင်းဂရုဏာကို၎င်းတော်လျော်သောမဆခြင်းကျေးဇူးတော်ကို၎င်းခံရမည်ကြောင်းရဲရင်သောစိတ်နှင့်ကျေးဇူးပလင်တော်သို့တိုးဝင်ချင်းကပ်ကြကုန်အံ့ဟေဗြဲဩရစာခန်းကြီး9အငယ်1မှ6လူတို့တွင်ရွေးကောက်သောယေပရောဟိတ်မင်းမည်ဒီကားပူဇော်တကာကို၎င်းအပြစ်ဖြေရာရစ်ကို၎င်းပူဇော်၍လူတို့အတွက်ဖျားဝတ်ကိုပြုစေခြင်းငှာခန့်ထားတော်မူသောသူဖြစ်၏သူသည်ကိုယ်တိုင်နွမ်းဤအာနေခြင်းရှိသည်ဖြစ်၍မိုက်သောသူမှားယွင်းသောသူတို့ကိုတီးခံခြင်းငှာတတ်နိုင်၏ထိုအကြောင်းကြောင့်လည်းလူများအပြစ်နှင့်မိမိပြစ်ကိုဖြေခြင်းငှာပူဇော်ရ၏ဘုရားသခင်သည်အာရုန်ကိုခေါ်တော်မူတကဲ့သို့ခေါ်တော်မူသောသူမှတပါးအဘယ်သူမျှထိုအရာမြတ်ကိုမသိမ်းမယူရထိုနည်းတူခရစ်တော်သည်ယေပရောဟိတ်မင်းအရာ၌မိမိကိုမိမိချီးမြှောက်သည်မဟုတ်သင်သည်ငါသားဖြစ်၏ယနေ့ပင်သင်ကိုငါဖြစ်ပွားစေပြီဟုမိန့်တော်မူသောသူသည်ခရစ်တော်ကိုချီးမြှောက်တော်မူ၏ထိုတို့နှင့်ညီကျမ်းစာတစ်ချက်လာသည်ကားသင်သည်မေလခိစေတက်နည်းတူထာဝရယေပရောဟိတ်ဖြစ်သည်ဟုလာသည်အငယ်9မှ14ထိုခရစ်တော်သည်လူစားတိအဖြစ်၌နေစဉ်ကာလတည်ခြင်းမှကယ်လွတ်နိုင်တော်မူသောသူကိုကြီးစွာသောကြွေးကြော်ခြင်းမျက်ရည်ကျခြင်းနှင့်ဆုတောင်းပတနာပြုသဖြင့်ကြောက်ရွံ့ရာအမှု၌ချမ်းသာရသည်ဖြစ်၍ဘုရားသခင်၏သားတော်မှန်တော်လေဆင်းရဲဒုက္ခကိုခံသောအားဖြင့်နားထောင်ခြင်းအကျိုးအကြောင်းကိုသင်တော်မူ၏ထိုသို့စုံလင်ခြင်းသို့ရောက်ပြီးမှယုံကြည်နားထောင်သောသူအပေါင်းတို့အားထာဝရကယ်တင်ခြင်းကျေးဇူးကိုပြုသောသူဖြစ်တော်မူ၍မေလခိစေတက်ကဲ့သို့ယေပရောဟိတ်မင်းဟုဘုရားသခင်သမုတ်တော်မူခြင်းကိုခံရ၏ထိုမေလခိစေတက်၏အကြောင်းကိုငါတို့ပြောเสียစကားအများရှိ၏သို့တော်လည်းသင်တို့သည်ညံနှုံသောကြောင့်အပြောခက်လာ၏သင်တို့သည်ကာလကြာသောကြောင့်ဆရာအဖြစ်သို့ရောက်တဲ့တော်လဲဘုရားသခင်၏ဗျာဒိတ်တော်၌ရှေးဥစွာသင်ရသောတရားနုတို့ကိုသူတစ်ပါးထံ၌တဖန်သင်ရသောအကြောင်းရှိသည်ဖြစ်၍ကြည်ခဲသောအစာကိုမသုံးဆောင်နို့ကိုသာသုံးဆောင်ရသောသူဖြစ်ကြ၏နို့ကိုသာသုံးဆောင်သောသူမည်သည်ကားသူငယ်ဖြစ်သောကြောင့်ဖြောင့်မတ်ခြင်းတရား၌လေ့လာခြင်းမရှိကောင်းကျိုးမကောင်းကျိုးကိုပိုင်းခြား၍သိနိုင်သောဉာဏ်ပေးတတ်သောအကြမ်းအမြင်အတွေ့အဆန်းများသောသူတည်းဟုသောစုံလင်သောအရွယ်ရှိသောသူတို့မူကားကြည်ခဲသောအစာဟာရကိုသုံးဆောင်ရကြ၏ဟေဗြဲဩရစာအခန်းကြီး6အငယ်1မှ8ထိုကြောင့်တည်ခြင်းနှင့်ဆက်ဆိုင်သောအကျင့်ကိုနောင်တရခြင်းဘုရားသခင်ကိုယုံကြည်ခြင်းဗတ္တိဇံတရားကိုတွင်တင်ခြင်းလက်ကိုတင်ခြင်း
သေလွန်သောသူတို့၏ထမြောက်ခြင်းထာဝရစီရင်ဆုံးဖြတ်ခြင်းတည်းဟူသောမူလအမြစ်ကိုငါတို့သည်ပြန်၍မတည်ဘဲခရစ်တော်၏ဘာသာ၌အစာအုပ်ဖြစ်သောအကြောင်းအရာတို့ကိုထား၍စုံလင်သောအဖြစ်သို့တက်ကြကုန်အံ့ဘုရားသခင်အခွင့်ပေးတော်မူလျှင်ငါတို့သည်ထိုသို့ပြုကြမည်အလင်းသို့တခါရောက်၍ကောင်းကင်ဆုကျေးဇူးကိုမြည်ဆန်းခြင်းတန်ရှင်းသောဝိညာဉ်တော်ကိုခံယူခြင်းဘုရားသခင်၏ကောင်းမြတ်သောတရားစကားကို၎င်းနောင်ကပ်ကလ၏တကူများကို၎င်းမြည်ဆန်းခြင်းရှိပြီးမှရွေလျော့ဖောက်ပြန်သောသူတို့သည်မိမိတို့တွင်ဘုရားသခင်၏သားတော်ကိုလက်ဝါးကတိုင်မှကွပ်မျက်၍အသရေတော်ကိုရှုံချသောသူဖြစ်သောကြောင့်နောက်တဖန်နောင်တရအံ့သောငါအသစ်ပြုပြင်ခြင်းသို့မရောက်နိုင်ကြဥပမာကားအချင်းမြေသည်မိမိအပေါ်သို့အဖန်မှန်ကျသောမိုးရေကိုတောက်၍လှုပ်သောသူသုံးဖို့ဟင်းသည်ဟင်းရွက်ကိုဖြစ်စေတတ်၏ထိုမြေသည်ဘုရားသခင်၏ကောင်းကြီးမင်္ဂလာကိုခံတတ်၏အချင်းမြေသည်စူးပင်အမျိုးမျိုးကိုဖြစ်စေတတ်၏ထိုမြေသည်ပြုစုခြင်းကိုမခံတိုက်ကျင့်ခြင်းကိုခံရသောအချိန်နီးသည်ဖြစ်၍နောက်ဆုံး၌မိရှို့ခြင်းသို့ရောက်တတ်၏အငယ်9မှ12ထိုသို့ပြောတော်လဲချစ်သူတို့သင်တို့သည်ကယ်တင်ခြင်းနှင့်ရှင်သောအရာတာ၍ကောင်းသောအရာတို့နှင့်ဆိုင်သည်ကိုငါတို့သည်သဘောကျလျက်ရှိကြ၏အကြောင်းမူကားသင်တို့သည်တန်ရှင်းသူတို့ကိုအထက်ကလှုပ်ကြွေးသည်သာမကယခုပင်လှုပ်ကြွေးခြင်းအမှုကို၎င်းထိုတို့ပြုသောအဖြစ်နာမတော်ကိုထောက်၍ပြသောမေတ္တာကို၎င်းဘုရားသခင်သည်မေ့လျော့သည့်တိုင်အောင်အာဓမအမှုကိုပြုတော်မူသည်မဟုတ်သင်တို့ရှိသမျှသည်ပြီးရခြင်းနှင့်ကင်းလွတ်၍ယုံကြည်ခြင်းနှင့်သီးခံခြင်းအဖြစ်ဂရုတော်တို့ကိုအမွေခံရသောသူတို့နီးတူကျင့်နိုင်မည်အကြောင်းထိုသို့သောလုံလဝိရိယကိုထုတ်၍အဆုံးတိုင်အောင်ယုံမှားခြင်းနှင့်ကင်းသောမျှော်လင့်ခြင်းနှင့်ပြည့်စုံစေခြင်းဟာငါတို့သည်အလိုရှိကြ၏အငယ်73မှ20ဘုရားသခင်သည်အာဗြဟံ၌ဂတိထားတော်မူသောအခါကိုယ်တော်ထက်သာ၍ကြီးမြတ်သောသူကိုတိုင်တည်၍ကျိန်ဆိုရန်မရှိသောကြောင့်ကိုယ်တော်ကိုတိုင်တည်၍ငါသည်တင့်အားအစဉ်အမြဲကောင်းချီးပေးမည်တင့်ကိုအစဉ်အမြဲပွားများစေမည်ဟုကျိန်ဆိုတော်မူ၏ထိုတို့နှင့်အညီအာဗြဟံသည်တီးခံလျက်စောင့်နေပြီးမှဂတိတော်ကိုဝင်စားလေ၏လူတို့သည်မိမိထက်ကြီးမြတ်သောသူကိုတိုင်တည်၍ကျိန်ဆိုလေရှိကြ၏မြဲမြံစေတတ်သောအကျင့်သည်ငင်းခုန်ခြင်းရှိသမျှကိုဖြေတတ်၏ထိုကြောင့်ဂတိတော်ကိုအမွေခံရသောသူတို့သည်ဘုရားသခင်၏အကြံစီတော်မဖောက်ပြန်နိုင်ကြောင်းကိုအတတ်သိစေခြင်းဟာဘုရားသခင်သည်အကျင့်အားဖြင့်အာမခံတော်မူ၏အကြောင်းမူကားဘုရားသခင်သည်မှုသာမသုံးနိုင်သောအရာဒီဟုသောမဖောက်ပြန်မပြောင်းလဲနိုင်သောအရာနှစ်ပါးကိုအမိပြု၍ကိုယ်ရှိ၌ထားသောမျှော်လင့်ရာကိုခိုလုံခြင်းဟာပြေးသောငါတို့သည်သက်သာအားကြီးကြမည်အကြောင်းတည်းထိုမျှော်လင့်ခြင်းမူကားကလကာအတွင်း၌ချ၍မြဲမြံခိုင်ခံ့သောစိတ်နှလုံး၏ကြောက်ဆူးကဲ့သို့ငါတို့၌ရှိသည်မေလခိစေတဲ့ဤသူထာဝရယေဘရဟိမင်းဖြစ်သောယေရှုသည်ငါတို့အတွက်ထိုအတွင်းအရက်ထဲသို့ရှေ့ဆောင်၍ဝင်သောသူဖြစ်တော်မူ၏ဟေဗြဲဩရစာခန်းကြီး9အငယ်1မှ10မင်းကြီးများကိုလောက်ကြံရမှပြန်လာသောအာဗြဟံကိုခီးဥကြိုပြု၍ကောင်းချီးပေးပြီးလျှင်အာဗြဟံလှူသောလက်ရဥစ္စာရှိသမျှကိုဆယ်ဘို့တဖို့ခံယူသောထိုရှာလေမင်းကြီးဒီဟုသောအမြင့်ဆုံးသောဘုရားသခင်၏ယေဘရဟိမေလခိစေတက်သည်နာမရင်းအ내အားဖြင့်တရားမင်းထိုမှတပါငြိမ်သက်ခြင်းမင်းဟုဆိုလိုသောရှာလေမင်းဖြစ်လေအဖမရှိအမိမရှိရှေးမျိုးစဉ်မရှိအသက်အပိုင်းခြားမရှိဘဲဘုရားသခင်၏သားတော်နှင့်တူ၍ယေဘရဟိအရာ၌အစဉ်အမြဲတည်၏အမျိုး၏အဖအာဗြဟံသည်လက်ရဥစ္စာများကိုဆယ်ဘို့တဖို့လှူ၍အလှခံသောထိုမင်းသည်အဘယ်မျှလောက်ကြီးမြတ်သည်ကိုဆင်ခြင်ကြလော့ယေဘရဟိအရာကိုခံသောလေဝိသားတို့သည်အာဗြဟံအမျိုးဖြစ်သောသူတည်းဟုသောမိမိတို့ညီကို
များလက်မှပညတ်တရားတိုင်းဆယ်ဘို့တစ်ဖို့ကိုခံရသောအခွင့်ရှိကြ၏သူတို့အမျိုးမဟုတ်သောထိုမင်းမူကားအာဗြဟံ၏လက်မှဆယ်ဘို့တစ်ဖို့ကိုခံလေ၏ဂတိတော်တို့ကိုခံရသောသူကိုလည်းကောင်းကြီးပေးလေ၏ကြီးသောသူသည်ငယ်သောသူကိုကောင်းကြီးပေးတတ်သည်ကိုငင်းခုန်ပွေမရှိထိုမှတပါတေတတ်သောသူတို့သည်ယခုအခါဆယ်ဘို့တစ်ဖို့ကိုခံလေရှိ၏ထိုအခါမူကားအသက်ရှင်သည်ဟုသက်သေခံခြင်းကိုရသောသူသည်ဆယ်ဘို့တစ်ဖို့ကိုခံရ၏ထိုမှတပါဆယ်ဘို့တစ်ဖို့ကိုခံတတ်သောလေဝိသည်အာဗြဟံအားဖြင့်ဆယ်ဘို့တစ်ဖို့ကိုပေးပြီဟုဆိုเสียအခွင့်ရှိ၏အကြောင်းမူကားမေလခိဇေတက်သည်အာဗြဟံကိုတွေ့သောအခါလေဝိသည်မိမိအဖ၏ကိုယ်၌ရှိသည်အငယ်7မှ19တဏီကလေဝိမှဆင်းသက်သောယေဘရဟိအမျိုးနှင့်ဆက်ဆိုင်လျက်လူများတို့သည်ပညတ်တရားတို့ကိုခံကြသောကြောင့်ထိုအမျိုးအားဖြင့်စုံလင်ခြင်းသို့ရောက်နိုင်သည်မှန်လျင်အခြားသောယေဘရဟိသည်အာယုန်နီးတူမခေါ်ဝော်ဘဲမေလခိဇေတက်နီးတူပေါ်ထွန်းเสียအကြောင်းအဘယ်သို့ရှိသေးသနည်းယေဘရဟိအမျိုးသည်ပြောင်းလဲလျင်ပညတ်တရားသည်မပြောင်းလဲဘဲမနေနိုင်ရာထိုဗျာဒိတ်တော်ကိုခံရသောသူသည်ရစ်ပလင်ဝတ်ကိုတယောက်မျှမပြုတ်သောအမျိုးနှင့်ဆက်ဆိုင်ပေ၏အကြောင်းမူကားငါတို့သခင်သည်ယုဒအမျိုးထဲ၌ပေါ်ထွန်းသည်ဟုထင်ရှားလျက်ရှိ၏ထိုအမျိုးသည်ယေဘရဟိအရာနှင့်ဆက်ဆိုင်သည်ဟုမောရှေသည်တခွန်းကိုမျှမပြောထိုမှတပါမေလခိစေတက်နီးတူအခြားသောယေဘရဟိသည်ပေါ်ထွန်းသည်မှန်လျင်ယေဘရဟိအမျိုးပြောင်းလဲပြီဟုသာ၍ထင်ရှား၏ထိုယေဘရဟိသည်ကိုယ်ခန္ဓာနှင့်ဆက်ဆိုင်သောတရားအတိုင်းခံထားလျက်ရှိသည်မဟုတ်ထာဝရအသက်၏တကိုးအာနုဘော်အတိုင်းခံထားလျက်ရှိသည်အကြောင်းမူကားသင်သည်မေလခိစေတက်နီးတူထာဝရယေဘရဟိဖြစ်သည်ဟုသက်သေခံတော်မူသည်အငယ်18မှ25ပညတ်တရားသည်အဘယ်သူကိုမျှစုံလင်ခြင်းသို့မပို့နိုင်သည်ဖြစ်၍ရှေးပညတ်တရားဟောင်းသည်အားမရှိအကျိုးကိုမပေးနိုင်သောကြောင့်ပယ်ရှင်းခြင်းသို့ရောက်ရ၏သို့တော်လည်းသာ၍မြတ်သောမျှော်လင့်ခြင်းအခွင့်သည်နေရာကျ၏ထိုမျှော်လင့်ခြင်းအားဖြင့်ငါတို့သည်ဘုရားသခင်ထံတော်သို့တိုးဝင်ချင်းကပ်ရကြ၏ထိုသူတို့သည်အကျဉ်တော်မရှိဘဲယေဘရဟိအရာကိုရကြ၏ယေရှုမူကားအကျဉ်တော်မရှိဘဲယေဘရဟိအရာကိုမရထာဝရဘုရားကသင်သည်မေလခိဇေတက်နီးတူထာဝရယေဘရဟိဖြစ်သည်ဟုကျိန်ဆို၍နောက်တဖန်စိတ်ပြောင်းလဲခြင်းရှိတော်မမူဒီနှင့်အညီယေရှုသည်အကျဉ်တော်ကိုခံ၍ယေဘရဟိအရာကိုရသည့်အတိုင်းတာ၍မြတ်သောဗြိဉ္ဉ်တရား၏အာမခံဖြစ်၏ထိုသူတို့သည်လည်းသေရသောကြောင့်အစဉ်မတည်နိုင်သည်ဖြစ်၍အများရှိရကြ၏ယေရှုမူကားနိစ္စထာဝရတည်သောကြောင့်မပြောင်းမလဲသောယေဘရဟိအရာ၌ခံထားလျက်ရှိ၏ထိုကြောင့်အကျဉ်သူတို့သည်ယေရှုအားဖြင့်ဘုရားသခင်ထံတော်သို့ချဉ်ကပ်ကြ၏ထိုသူတို့၏အမှုကိုကိုယ်တော်သည်စောင့်လျက်ကာလအစဉ်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းငှာတတ်နိုင်တော်မူ၏အငယ်26မှ28ထိုတို့ယေဘရဟိမင်းသည်တန်ရှင်းစင်ကြယ်၍အညစ်အကြေးနှင့်ကင်းလွတ်လျက်အပြစ်ရှိသောသူတို့နှင့်မဆက်ဆံကောင်းကင်သားအပေါင်းတို့ထက်မြင့်မြတ်သောသူဖြစ်၍ငါတို့နှင့်တော်သင့်တော်မူ၏အခြားသောယေဘရဟိမင်းတို့သည်ကိုယ်အပြစ်ကြောင့်၎င်းလူများအပြစ်ကြောင့်၎င်းနေ့တိုင်းရစ်ပူဇော်ရတကဲ့သို့ထိုသခင်သည်ရစ်ပူဇော်เสียအကြောင်းမရှိအဘယ်ကြောင့်နည်းဟုမူကားမိမိကိုယ်ကိုတခါတည်းရစ်ပူဇော်၍ထိုအမှုကိုပြီးစေတော်မူပြီပညတ်တရားသည်အပြစ်ရှိသောသူတို့ကိုယေဘရဟိအရာ၌ခံထား၏ပညတ်တရားနောက်၌ကျိန်ဆိုတော်မူသောဗျာဒိတ်တော်မူကားအစဉ်အမြဲစုံလင်ခြင်းသို့ရောက်သောသားတော်ကိုခံထားသည်ဟေဗြဲဩရစာအခန်းကြီး8အငယ်1မှ5ယခုဆိုခဲ့ပြီးသောအကြောင်းအရာတို့၏အချုပ်အခြာဟုမူကားထိုသို့သောယေဘရဟိမင်းသည်ငါတို့၌ရှိ၏ကောင်းကင်ဘုံ၌တကိုးအာနုဘော်တော်၏ပလင်လက်ရာဘက်မှထိုင်နေတော်မူ၏
လူမဆောက်ဘဲထာဝရဘုရားဆောက်တော်မူသောတဲတော်စစ်တည်းဟူသောတန်ရှင်းရာဌာန၌ဘုရားဝတ်ကိုပြုသောသူဖြစ်တော်မူ၏ယဇ်ပုရောဟိတ်မင်းမည်သည်ကားပူဇော်တကာနှင့်ယဇ်ကိုပူဇော်စေခြင်းငှါခန့်ထားလျက်ရှိသည်ဖြစ်၍ငါတို့ယဇ်ပုရောဟိတ်မင်းသည်လည်းပူဇော်စရာယဇ်တစ်စုံတစ်ခုရှိရ၏ပညတ်တရားအတိုင်းပူဇော်တကာကိုဆက်ကပ်သောယဇ်ပုရောဟိတ်များရှိကြသည်ဖြစ်၍ထိုသခင်သည်မြေကြီးပေါ်မှရှိနေလျှင်ယဇ်ပုရောဟိတ်မလုပ်ရမောရှေသည်တဲတော်ကိုဆောက်လုပ်အံ့သောအခါတောင်ပေါ်မှသင့်အားပြခဲ့ပြီးသောပုံနှင့်ညီလျော်စွာအလုံးစုံတို့ကိုလှုပ်ခြင်းငှါတတိပြုရမည်ဟုဗျာဒိတ်တော်ကိုခံရသည်ဖြစ်၍ထိုယဇ်ပုရောဟိတ်တို့သည်ကောင်းကင်အရာတို့၏ပုံပမာအရေးနှင့်သာဆိုင်လျက်ဝတ်ကိုပြုနေကြ၏အငယ်6မှ73ထိုမှတပါယေရှုသည်တာ၍မြတ်သောဂတိတော်တို့၌တည်သောတာ၍မြတ်သောဗြိဉ္ဉ်တရား၏အာမခံဖြစ်သည်နှင့်ညီတာ၍မြတ်သောဝတ်ပြုခြင်းအခွင့်အရာကိုရတော်မူ၏ပထမဗြိဉ္ဉ်တရားသည်အပြစ်တင်ခွင့်မရှိသည်မှန်လျင်ဒုတိယဗြိဉ္ဉ်တရားတည်ရသောအခွင့်ကိုအဘယ်ကြောင့်ရှာရသနည်းပထမပရိညင်တရားကိုထာဝရဘုရားသည်အပြစ်တင်၍မိန့်တော်မူသည်ကားငါသည်ဤလူမျိုး၏ဘိုးဘေးတို့ကိုလက်ဆွဲ၍အဲဂုတ္တုပြည်မှဆောင်သွားသောအခါသူတို့၌ငါပေးသောပရိညင်တရားနှင့်ခြားနာသောပရိညင်တရားသစ်ကိုဣသရေလအမျိုးသားယုဒအမျိုးသားတို့၌ငါပေးသောအချိန်ကာလရောက်လိမ့်မည်အရင်ငါပေးဘူးသောပရိညင်တရား၌သူတို့သည်မတည်ကြငါသည်လည်းသူတို့ကိုမကြည့်ရှုမပြုစုဘဲနေ၏နောင်ကာလအခါဣသရေလအမျိုးသားတို့၌ငါပေးအပ်သောပရိညင်တရားဟုမူကားငါထာဝရဘုရားသည်ငါပညတ်တို့ကိုသူတို့စိတ်ဝိညာဉ်ထဲသို့သွင်းမည်သူတို့နှလုံးပေါ်မှာရေးထားမည်ငါသည်သူတို့၏ဘုရားဖြစ်မည်သူတို့သည်လည်းငါ၏လူဖြစ်ကြလိမ့်မည်ထိုသူတို့ကထာဝရဘုရားကိုသိလော့ဟုအမျိုးသားချင်းညီအစ်ကိုချင်းချင်းတယောက်ကိုတယောက်ဆုံးမဩဝါဒမပေးရကြအကြောင်းမူကားအငယ်ဆုံးသောသူမှစ၍အကြီးဆုံးသောသူတိုင်အောင်ထိုသူအပေါင်းတို့သည်ငါကိုသိကြလိမ့်မည်ထိုအခါငါသည်သူတို့အပြစ်များကိုသီးခံမည်သူတို့ပြစ်မှားခြင်းလွန်ကျူးခြင်းများကိုမအောက်မေ့ဘဲနေမည်ဟုထာဝရဘုရားမိန့်တော်မူ၏ပရိညင်တရားသစ်ဟု၍မိန့်တော်မူသည်တွင်ပထမပရိညင်တရားကိုဟောင်းစေတော်မူ၏ရွေ့လျော့၍ဟောင်းသောအရာမည်သည်ကားကွယ်ပြောက်ခြင်းသို့ရောက်လိုတည်းဟေဗြဲဩရစာခန်းကြီး9အငယ်1မှ9တနည်းကားပထမပရိညင်တရားသည်ဝတ်ပြုရာစီရင်ချက်နှင့်၎င်းလောကီတန်ရှင်းရာဌာနတော်နှင့်၎င်းစဆိုင်၏အဘယ်သို့နည်းဟုမူကားဟဂျာဟုခေါ်ဝေါ်သောပထမတဲတော်သည်စီမီးကိုစပွဲရှေ့တော်မုန့်နှင့်ပြင်ဆင်လျက်ရှိ၏ဒုတိယကလကအတွင်း၌ဟဂျာဟဂျုံဟုခေါ်ဝေါ်သောတဲတော်ရှိ၏ထိုတဲတော်၌ရွှေလင်ပန်းနှင့်ရွှေဖြင့်မွမ်းမံသောပရိညင်တရားတစ်တာရှိ၏ထိုတစ်တာ၌မာနတ်ကိုထားသောရွှေအိုးအပွင့်ပွင့်သောအာယုန်၏လှံတံပရိညင်တရားကိုရေးထားသောကြောက်ပြားတို့သည်ရှိကြ၏ထိုတစ်တာပေါ်မှာဘုံကြီးသောခေရုဗိမ်တို့သည်အပြစ်ဖြေရာပလင်ကိုလွှမ်းမိုးလျက်ရှိကြ၏ထိုအရာများကိုယခုသေချာစွာပြောเสียအကြောင်းမရှိအငယ်6မှ10ထိုတို့ခတ်သိမ်းသောအရာတို့သည်ပြင်ဆင်လျက်ရှိသောအခါယေဘရဟိတ်တို့သည်ဝုပြု၍ပထမတဲတော်အတွင်းသို့အစဉ်ဝင်ရကြ၏ဒုတိယတဲတော်အတွင်းသို့ယေဘရဟိတ်မင်းတပါးကြီးသာမိမိအပြစ်ကြောင့်၎င်းလူများအပြစ်ကြောင့်၎င်းပူဇော်သောအသွေးကိုဆောင်၍တနှစ်လျင်တခါကြီးသာဝင်ရ၏ပထမတဲတော်မပြတ်မီတိုင်အောင်တန်ရှင်းရာဌာနသို့သွားသောလမ်းမပွင့်သေးသောအကြောင်းကိုထိုအမှုရာအားဖြင့်တန်ရှင်းသောဝိညာဉ်တော်သည်အရိပ်ပေးတော်မူ၏ထိုတဲတော်ကပူဇော်တကာနှင့်ရစ်များကိုပူဇော်သောကာလဒီဟုသောမျက်မှောက်ကာလပတ်လုံးပုံပမာဖြစ်၏ထိုပူဇော်တကာနှင့်ရစ်များတို့သည်ကိုတိသောစိတ်ကိုထောက်လျင်လဲ
ဝတ်ပြုသောသူအားစုံလင်ခြင်းအကျိုးကိုမပေးနိုင်သည်ဖြစ်၍စားเสียတောက်เสียအမျိုးမျိုးသောနှစ်เสียကြီးဟုသောကိုယ်ခန္ဓာနှင့်ဆိုင်သောအထုံးဖွဲ့များနှင့်တကွအသစ်ပြုပြင်ခြင်းကာလတိုင်ယုံမျှသာတည်ရကြ၏ငယ်7မှ15ယခုမှလူလက်ဖြင့်မလို့ဤလောကဓာတ်နှင့်မဆက်ဆိုင်တာ၍ကြီးမြတ်စုံလင်သောတဲတော်၌နောက်မင်္ဂလာအကျိုးတို့၏ယေပရောဟိတ်မင်းဖြစ်သောခရစ်တော်သည်ငါတို့အဖို့ထာဝရရွေးနှုတ်ခြင်းကျေးဇူးကိုခံရ၍စိတ်အသွေးနွားကလေးအသွေးနှင့်မဟုတ်မိမိအသွေးတော်နှင့်တန်ရှင်းရာဌာနထဲသို့တခါတည်းဝင်တော်မူ၏အကြောင်းမူကားအညစ်အကြေးရှိသောသူတို့အပေါ်၌ဖြန်းသောနွားအသွေးစိတ်အသွေးနွားမကလေး၏ပြာသည်သူတို့ကိုယ်ခန္ဓာ၌စင်ကြယ်ခြင်းကိုပြုနိုင်သည်မှန်လျင်ထိုမြတ်မကအပြစ်ကင်းသောကိုယ်တော်ကိုထာဝရဝိညာဉ်တော်အားဖြင့်ဘုရားသခင်ရှေ့၌တင်လူပူဇော်သောခရစ်တော်၏အသွေးသည်တေခြင်းနှင့်ဆက်ဆိုင်သောအကျင့်ကိုပယ်ရှင်း၍တင်တို့သည်အသက်ရှင်တော်မူသောဘုရားသခင်ကိုဝတ်ပြုမိအကြောင်းတင်တို့၌ကိုတည်သောစိတ်ကိုစင်ကြယ်စေခြင်းငှာတာ၍တတ်နိုင်တော်မူသည်မဟုတ်လောထိုကြောင့်ပထမပရိညင်တရားလက်ထက်၌ပြစ်မှားသောအပြစ်မြစ်ကိုလည်းလွတ်စေခြင်းငှာခရစ်တော်သည်အသေးခံတော်မူသည်ဖြစ်၍ခေါ်တော်မူသောသူတို့သည်ဂတိတော်နှင့်ရှင်သောထာဝရအမွေကိုခံရမည်အကြောင်းထိုသခင်သည်ပရိညင်တရားသည့်အာမခံဖြစ်တော်မူ၏အငယ်16မှ23အမွေခံစေခြင်းငှာအခွင့်ပေး၍စာချုပ်သည့်အမှုမှလည်းစာချုပ်တည်လင်စာချုပ်သောသူသည်ဧကံတေရမည်မှန်မည်အကယ်၍မတေလင်ထိုစာချုပ်သည်မတည်တေမှသာတည်၏ထိုကြောင့်ပထမပရိညင်တရားကိုစီရင်သောအခါအသွေးနှင့်ကင်း၍မစီရင်တရားတော်၌ပါသမျှသောပညတ်တို့ကိုမောရှေသည်လူအပေါင်းတို့အားဟောပြောပြီးမှရေနှင့်ရောနှောသောနွားဆိတ်၏အသွေးကိုယူ၍အနီဆိုးသောတိုးမွေးတတ်သောဟုတ်တုပင်ညွန့်နှင့်ကျမ်းစာကို၎င်းလူအပေါင်းတို့ကို၎င်းဖြန်းလျက်ဤအသွေးကားတင်၌ဘုရားသခင်ဝန်ခံတော်မူသောပရိညင်၏အသွေးဖြစ်သည်ဟုပြောဆို၏တဲတော်နှင့်ဝတ်ပြုသောဇာများကိုလည်းထိုနည်းတူအသွေးနှင့်ဖြန်းရ၏ပညတ်တရားအတိုင်းခတ်သိမ်းသောအရာတို့ကိုကုံမတတ်အသွေးအဖျင်စင်ကြယ်စေတတ်၏အသွေးမသွန်းလောင်းဘဲအပြစ်လွတ်ခြင်းမရှိထိုကြောင့်ကောင်းကင်ဘုံ၌ရှိသောအရာတို့၏ပုံများကိုထိုသို့သောရစ်ပူဇော်ခြင်းအဖျင်စင်ကြယ်စေရသည်ဖြစ်၍ကောင်းကင်အရာတို့ကိုတာ၍မြတ်သောရစ်ပူဇော်ခြင်းအဖျင်စင်ကြယ်စေရ၏အငယ်24မှ28ထိုတို့နှင့်ညီမှန်သောတန်ရှင်းရာဌာနတို့၏ပုံဖြစ်သောလူတို့လက်ဖြင့်လှုပ်သောတန်ရှင်းရာဌာနသည်သို့ခရစ်တော်သည်မဝင်ဘဲငါတို့အတွက်ကြောင့်ယခုဘုရားသခင်ရှေ့တော်၌ကိုပြခြင်းငှာကောင်းကင်ကိုယ်ထဲသို့ဝင်တော်မူပြီသို့တော်လည်းယေပရောဟိတ်မင်းသည်တန်ရှင်းရာဌာနသည်သို့သူတစ်ပါးသွေးနှင့်နှစ်တိုင်းအစဉ်ဝင်ရတဲ့ကဲ့သို့ခရစ်တော်သည်အဖန်များစွာကိုပူဇော်ရသည်မဟုတ်ထိုတို့ပူဇော်ရသည်မှန်လျင်ကဘာဥမဆ၍အဖန်များစွာအသေးခံတော်မူရ၏ယခုမူကားဤကကလအဆုံး၌တခါဒီကိုပူဇော်သောအားဖြင့်အပြစ်များကိုတုတ်တင်ပယ်ရှင်းခြင်းငှာပေါ်ထွန်းတော်မူ၏လူသည်တခါဒီတည်၍ထိုနောက်မှတရားစီရင်တော်မူခြင်းကိုခံရတဲ့ကဲ့သို့ထိုနည်းတူခရစ်တော်သည်လူများအပြစ်တို့ကိုခံခြင်းငှာတခါဒီကိုပူဇော်ပြီးမှနောက်တဖန်ထိုသခင်ကိုမျှော်လင့်လျက်နေသောသူတို့ကိုကယ်တင်ခြင်းအလို့ငှာအပြစ်နှင့်မဆိုင်ဘဲပေါ်ထွန်းတော်မူလတံ့ဟေဗြဲဩရစာခန်းကြီး30အငယ်1မှ4တဏီကပညတ်တရားသည်နောက်ဖြစ်လက်တန်သောမင်္ဂလာအကျိုးတို့၏တေချာသောပုံတရံကိုမပြအရိတ်ကိုသာပြသည်ဖြစ်၍နှစ်စဉ်မပြပူဇော်သောရစ်အားဖြင့်အထံတော်သို့ချဉ်ကပ်သောသူတို့ကိုစုံလင်ခြင်းအဖြစ်၌မတည်စေနိုင်ရာတည်စေနိုင်လျင်ဝတ်ပြုသောသူတို့သည်တခါတည်းနှင့်စင်ကြယ်ခြင်းသို့ရောက်ပြီးမှနောက်တဖန်တံဝေကတရားရเสียအကြောင်းအလင်းမရှိသည်ဖြစ်သောကြောင့်
ထိုရစ်တို့ကိုတခါတည်းသာပူဇော်၍နောက်တဖန်မပူဇော်ဘဲနေရကြမည်မဟုတ်လောယခုမူကားရစ်ပူဇော်သည်တွင်အပြစ်များကိုနှစ်တိုင်းအောက်မေ့ခြင်းရှိ၏အကြောင်းမူကားနွားစိတ်၏အသွေးသည်အပြစ်ကိုမပယ်နိုင်ရာအငယ်9မှ10ထိုကြောင့်ခရစ်တော်သည်ဤလောကသို့ကြွလာသောအခါအိုဖျားသခင်ကိုယ်တော်သည်ရစ်နှင့်ပူဇော်တကားကိုအလိုတော်မရှိသည်ဖြစ်၍အကျွန်ုပ်အဖို့ကိုယ်ခန္ဓာကိုပြင်ဆင်တော်မူပြီးမိရှုရာရစ်နှင့်အပြစ်ဖြေရာရစ်များကိုအာရနှစ်သက်တော်မမူသောအခါကျမ်းစာလိမ့်၌အကျွန်ုပ်ကိုအမှတ်ပြု၍ရေးထားသည်နှင့်အညီအကျွန်ုပ်သည်ကိုယ်တော်၏အလိုကိုဆောင်အံ့သောငါသွားပါမည်ဟုအကျွန်ုပ်ဝန်ခံပါသည်ဟုလျှောက်ဆို၏ပညတ်တရားအတိုင်းပြုအပ်သောဝတ်ကိုရည်ဆောင်လျက်ခရစ်တော်ကမိရှုရာရစ်အပြစ်ဖြေရာရစ်အစရှိသောရစ်များနှင့်ပူဇော်တကာများတို့ကိုကိုယ်တော်သည်အလိုတော်မရှိအာရနှစ်သက်တော်မမူဟုအထက်ကဆိုနှင့်ပြီးမှတဖန်တုံအိုဖျားသခင်အကျွန်ုပ်သည်ကိုယ်တော်၏အလိုကိုဆောင်အံ့သောငါသွားပါမည်ဟုဆိုသည်တွင်ဒုတိယဝတ်ကိုတည်စေခြင်းငှာပထမဝတ်ကိုပယ်၏ထိုအလိုတော်နှင့်အညီယေရှုခရစ်၏ကိုယ်တော်ကိုတခါတည်းပူဇော်သောအားဖြင့်ငါတို့သည်စင်ကြယ်ခြင်းသို့ရောက်ကြ၏အငယ်7မှ18ယေဘရဟိတ်မြည်ဒီကားနေတိုင်းဝတ်ပြုလျက်အပြစ်ကိုမဖြေနိုင်သောရစ်ကိုအထက်ထက်အဖန်ဖန်ပူဇော်လျက်ရပ်နေရ၏ထိုသခင်မူကားအပြစ်ကိုဖြေခြင်းငှာရစ်တစ်ခုတည်းကိုပူဇော်ပြီးမှစ၍ဘုရားသခင်၏လက်ရာတော်ဘက်၌အစဉ်အမြဲထိုင်၍မိမိရန်သူတို့ကိုမိမိခြေတင်ရာမချမထားမိတိုင်အောင်မျှော်လင့်လျက်နေတော်မူ၏အကြောင်းမူကားစင်ကြယ်သောသူတို့သည်ထာဝရစုံလင်ခြင်းအကျိုးကိုရစေခြင်းငှာတခါတည်းပူဇော်ခြင်းအပြင်ပြုတော်မူ၏ထိုတို့နှင့်အညီတန်ရှင်းသောဝိညာဉ်တော်သည်ငါတို့အားတက်သေးပေးတော်မူသည်မှာနောင်ကာလအခါသူတို့၌ငါပေးသောဗြိဉ္ဉ်တရားဟုမူကားငါထာဝရဘုရားသည်ငါပညတ်တို့ကိုသူတို့နှလုံးထဲမှပေးသွင်းမည်သူတို့စိတ်ဝိညာဉ်၏အပေါ်မှာရေးထားမည်ဟုအထက်ကမိန့်တော်မူပြီးမှတပန်တုံသူတို့ပြစ်မှားခြင်းလွန်ကျူးခြင်းအမျိုးမျိုးကိုငါမအောက်မေ့ဘဲနေမည်ဟုလာသည်ထိုအပြစ်တို့ကိုလွတ်ပြီးလျှင်နောက်တဖန်အပြစ်ဖြေသောပူဇော်တကာကိုပြုเสียအကြောင်းမရှိအငယ်19မှ25ထိုကြောင့်ညီကိုတို့ယေရှု၏ကိုယ်ခန္ဓာတော်တည်းဟုသောကလကာအားဖြင့်ထိုသခင်ပြင်ဆင်တော်မူသောအသက်လမ်းသစ်တွင်ငါတို့သည်တန်ရှင်းရာဌာနထဲသို့အသွေးတော်ကိုအမိပြု၍အစည်းအတားမရှိဝင်ရသောအခွင့်ရှိသဖြင့်၎င်းဘုရားသခင်အိမ်တော်ကိုအုပ်ဆိုးသောယေဘရဟိမင်းရှိသဖြင့်၎င်းငါတို့သည်တစ္ဆာနှင့်ပြည့်စုံသောသဘောရှိ၍ဝီစီကိစ္စနှင့်ကင်းသောယုံကြည်ခြင်း၌တည်လျက်စိတ်နှလုံးကိုတန်ဝေကတရားနှင့်လွတ်အောင်ဖြန်းခြင်းကိုယ်ကာယကိုလည်းကြည်သာရေဖြင့်ဆေးကြောခြင်းရှိပြီးမှအထံတော်သို့တိုးဝင်ချင်းကပ်ကြကုန်ဟံမျော်လင့်ခြင်းအကြောင်းကိုဝန်ခံ၍မတင်းခြင်းမလျော့ဘဲတည်ကြည်ကြကုန်ဟံအကြောင်းမူကားဂတိထားတော်မူသောသူသည်တစ္ဆာနှင့်ပြည့်စုံတော်မူ၏ထိုမှတပါမေတ္တာစိတ်ရှိစေခြင်းငှာ၎င်းကောင်းသောအကျင့်ကိုကျင့်စေခြင်းငှာ၎င်းတိုက်တွန်းနှိုးဆော်ရသောအခွင့်ကိုရှာ၍အချင်းချင်းတယောက်ကိုတယောက်ထောက်စာကြည့်ရှုကြကုန်အံ့လူအချို့တို့၏ထုံးစံရှိသည့်အတိုင်းအချင်းချင်းစည်းဝေးခြင်းအမှုကိုမရှောင်မလွဲကြနှင့်အချင်းချင်းတို့ကိုတိုက်တွန်းနှိုးဆော်ကြလော့ကာလအချိန်ရောက်လူနီးသည်ကိုထောက်သည်ဖြင့်တာ၍ကြိုးစားကြလော့အငယ်26မှ31အကြောင်းမူကားတမာတရားကိုတည်ပြီးမှကိုယ်အလိုသို့လိုက်၍ပြစ်မှားပြန်လျှင်နောက်တဖန်အပြစ်ဖြေသောရစ်ကိုပူဇော်ရာအခွင့်မရှိဘဲဒဏ်စီခြင်းကိုခံရမည်ဟုကြောက်မဲ့ဖွယ်သောမျှော်လင့်ရသောအကြောင်းညှင်းဆန်သောသူတို့ကိုဖျက်ဆီးဖို့ရာအမျက်တော်မီးလောင်ခြင်းကိုခံရသောအကြောင်းရှိ၏မောရှေ၏တရားကိုပယ်သောသူမည်သည်ကားသက်သေခံနှစ်ဦးသုံးရှိလျှင်တနာခြင်းကိုမခံရဘဲသေရ၏ထိုမျှမကဘုရားသခင်၏သားတော်ကိုခြေဖြင့်ကြော်နှင်းလျက်မိမိကိုစင်ကြယ်စေသောဗြိဉ္ဉ်တရား၏အသွေးကိုအပြစ်တင်လျက်ဆုကျေးဇူးကိုပေးသော
ဝိညာဉ်တော်ကိုမထီမဲ့မြင်ပြုလျက်ရှိသောသူသည်အဘယ်မျှလောက်ကြီးစွာသောဒဏ်ဖြင့်ခံထိုက်သည်ကိုသင်တို့ထင်ကြသနည်းငါသည်အပြစ်တရားကိုစီရင်ပိုင်၏အပြစ်နှင့်အလျောက်ငါဆက်ပေးမည်ဟု၍၎င်းထာဝရဘုရားသည်မိမိလူတို့အဖို့တရားစီရင်မည်ဟု၍၎င်းမိန့်တော်မူသောသူကိုငါတို့သည်အမှန်သိကြ၏အသက်ရှင်တော်မူသောဘုရားသခင်၏လက်တော်သို့ကြောက်ရွံ့ခြင်းအမှုသည်ကြောက်မဲ့ဖွယ်သောအမှုဖြစ်သည်အငယ်32မှ39သင်တို့သည်အလင်းသို့ရောက်ပြီးသည့်နောက်လူများရှေ့မှကဲ့ရဲ့ညှင်းဆဲခြင်းကိုခံရသဖြင့်၎င်းထိုသို့ခံရသောသူတို့နှင့်ဆက်ဆံသောအပေါင်းဖော်ဖြစ်သဖြင့်၎င်းကြီးစွာသောဆင်းရဲဒုက္ခဝေဒနာများကိုဆိုင်ပြိုင်တိုက်လှန်ခြင်းနှင့်တွေ့ကြုံသောအထက်ကာလအချိန်ကိုအောက်မေ့ကြလော့ထိုအခါသင်တို့သည်အကျဉ်းခံရသောသူတို့အတွက်ကြောင့်ကျင်နာသောစိတ်ရှိရသည်သာမကကိုပစ္စည်းဥစ္စာများကိုသူတစ်ပါးလူယူဖျက်ဆီးတော်လဲကိုသုံးเสียဖို့ကောင်းကင်ဘုံ၌တာ၍မြတ်သောအမြဲတည်သောဗန္တာရှိသည်ကိုသိ၍လူယူဖျက်ဆီးခြင်းကိုဝမ်းမြောက်သောစိတ်နှင့်ဝန်ခံကြ၏ထိုကြောင့်ကြီးစွာသောအကျိုးနှင့်ရှင်သောသင်တို့၏ရဲရင်ခြင်းစိတ်ကိုမစွန့်ကြနှင့်ဘုရားသခင်၏အလိုတော်ကိုဆောင်ပြီးမှဂရုတော်အတိုင်းအကျိုးကိုရမည်အကြောင်းတီးခံခြင်းစိတ်ရှိရမည်ဘယ်ကြောင့်နည်းဟုမူကားကြွလာလတန်သောသူသည်မဆိုင်မလင့်ဘဲမကြာမြင့်ပြီးရောက်တော်မူလိမ့်မည်ဖြောင့်မတ်သောသူသည်ယုံကြည်ခြင်းအားဖြင့်အသက်ရှင်လိမ့်မည်သို့တော်လည်းရွေ့လျော့လျင်ငါစိတ်ဝိညာဉ်သည်ထိုသူကိုအားရနှစ်သက်ခြင်းမရှိဟုဘုရားသခင်အမိန့်တော်ရှိ၏ငါတို့မူကားပျက်စီးခြင်းသို့ရောက်အံ့သောငါရွေ့လျော့သောသူမဟုတ်စိတ်ဝိညာဉ်သည်ကယ်တင်ခြင်းသို့ရောက်အံ့သောငါယုံကြည်သောသူဖြစ်ကြ၏ဟေဗြဲဩရစာအခန်းကြီး7အငယ်1မှ9ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ကိုမျက်မှောက်ပြုခြင်းဖြစ်၏မမြင်သေးသောအရာတို့ကိုသိမှတ်ဆွဲလန်းခြင်းအကြောင်းဖြစ်၏ထိုပါရမီကြောင့်ရှေးလူဟောင်းတို့သည်ချီးမွမ်းတော်မူခြင်းကိုခံရကြ၏ယခုမြင်ရသောအရာတို့သည်အရင်ထင်ရှားသောအရာတဲကမဖြစ်ဘဲလောကရတ်တို့သည်ဘုရားသခင်၏အမိန့်တော်ကြောင့်သာတည်သည်ကိုငါတို့သည်ယုံကြည်ခြင်းအပြင်သိကြ၏အာဘေလသည်ကာဣနပူဇော်သောရစ်ထက်သာ၍မြတ်သောရစ်ကိုယုံကြည်ခြင်းအပြင်ဘုရားသခင်အားပူဇော်၏ထိုသို့သောရစ်ကိုပူဇော်၍မိမိဖြောင့်မတ်သည်ဟုသက်သေခံတော်မူခြင်းကိုရလေ၏အဘယ်သို့နည်းဟုမူကားသူလှူသောအလှူကိုဘုရားသခင်သည်လက်ခံတော်မူ၏တို့ဖြစ်၍အာဘေလသည်တေလွန်တော်လဲယခုပင်တရားဟောသေး၏ဧနောက်သည်ယုံကြည်ခြင်းအပြင်သေခြင်းနှင့်လွတ်၍ဘဝပြောင်းရ၏ဘုရားသခင်သည်သူ့ကိုဘဝပြောင်းစေတော်မူသောကြောင့်သူသည်နောက်တဖန်မပေါ်မရှိသူသည်ဘဝမပြောင်းမီဘုရားသခင်စိတ်တော်နှင့်တွေ့သောသူဖြစ်သည်ဟုသက်သေခံခြင်းကိုရလေ၏ယုံကြည်ခြင်းမရှိလျှင်ဘုရားသခင်၏စိတ်တော်နှင့်မတွေ့နိုင်အကြောင်းမူကားဘုရားသခင်ထံတော်သို့ချဉ်ကပ်သောသူသည်ဘုရားသခင်ရှိတော်မူသည်ကို၎င်းကိုယ်တော်ကိုရှာသောသူအားအကျိုးပေးတော်မူသည်၎င်းယုံကြည်ရမည်နောဤသည်မမြင်သေးသောအမှုအရာတို့ကိုဖော်ပြသောဗျာဒိတ်တော်ကိုခံရပြီးမှယုံကြည်ခြင်းအပြင်ကြောက်ရွံ့သောစိတ်ရှိ၍မိမိအိမ်သူအိမ်သားတို့ကိုကယ်တင်ခြင်းငှာသင်္ဘောကိုတည်လေ၏ထိုယုံကြည်ခြင်းအပြင်လောကီသားတို့ကိုအပြစ်တင်၍ယုံကြည်ခြင်းနှင့်ရှင်သောဖြောင့်မတ်ခြင်းကိုလည်းအမွေခံရ၏အငယ်8မှ16အာဗြဟံသည်အမွေခံရလက်တန့်သောပြည်သို့ထွက်သွားမည်အကြောင်းဖျားသခင်ခေါ်တော်မူသောအခါသူသည်အဘယ်ရပ်သို့သွားသည်ကိုကိုယ်တိုင်မသိဘဲလျက်ယုံကြည်ခြင်းအပြင်နားထောင်၍ထွက်သွားလေ၏သူတစ်ပါးပိုင်သောပြည်၌ဧည့်သည်နေသည်ကဲ့သို့ဂတိတော်နှင့်ဆက်ဆိုင်သောပြည်၌ယုံကြည်ခြင်းအပြင်ဧည့်သည်ဖြစ်၍နေ၏ထိုဂတိတော်ကိုအမွေခံရသောအပေါ်အဖက်ကြီးဟုသောဣဇက်ယာကုပ်တို့နှင့်အတူတဲ၌နေလေ၏အကြောင်းမူကားဘုရားသခင်တည်ထောင်ပြုစုတော်မူသောခိုင်ခံ့မြဲမြံသောမြို့ကိုမျှော်လင့်သတည်းသူ၏ခင်ပွန်းစာရာသည်လည်းအရွယ်လွန်သောအခါပရိသေရေယူနိုင်သောအခွင့်တကူကိုယုံကြည်ခြင်းအားဖြင့်ခံရလေ၏အကြောင်းမူကားဂတိထားတော်မူသောသူသည်တစ္ဆာရှိသည်ဟုစိတ်ဆွဲလန်းခြင်းရှိ၏တို့ဖြစ်၍ထိုအမှုရာ၌လူသေးနှင့်တူသောသူတစ်ယောက်သည်အရေအတွက်အားဖြင့်
ကောင်းကင်ကျယ်ကဲ့သို့၎င်းသမုဒ္ဒရာကမ်းနား၌မရေတွက်နိုင်သောသဲလုံးကဲ့သို့၎င်းများစွာသောသူတို့၏အဘဖြစ်တည်းယခုဆိုခဲ့ပြီးသောသူအပေါင်းတို့သည်ဂတိတော်နှင့်ဆက်ဆိုင်သောအကျိုးကျေးဇူးကိုမခံရဘဲအဝေးကမျှော်မြင်လျက်စိတ်နှလုံးနှင့်ဖက်ယမ်းလျက်မိမိတို့သည်မြေကြီးပေါ်မှတကျွန်းတနိုင်ငံသားဧည့်သည်အာဂန္တုဖြစ်သည်ကိုထင်ရှားစွာဝန်ခံလျက်ယုံကြည်ခြင်းစိတ်နှင့်သေလွန်ကြ၏ထိုတို့ဝန်ခံသောသူတို့သည်မိမိတို့အဘပြည်ကိုရှာကြသည်ဟုအတက်အလင်းပြောဆိုကြ၏ထိုသူတို့သည်အထက်ကထွက်သွားသောပြည်ကိုအောက်မေ့သည်မှန်လျင်ထိုပြည်သို့ပြန်ရသောအခွင့်ရှိကြ၏ထိုပြည်ကိုမအောက်မေ့ဘဲကောင်းကင်ပြည်သည်ဟုသောတာ၍မြတ်သောပြည်ကိုတောင်းတခြင်းရှိကြ၏ထိုကြောင့်ဘုရားသခင်သည်သူတို့၏ဘုရားဟု၍ခေါ်ဝေါ်ခြင်းကိုရှက်တော်မမူသူတို့နေစရာဘို့မြို့ကိုတည်ထောင်တော်မူပြီအငယ်16မှ22အာဗြဟံသည်စုံစမ်းတော်မူခြင်းကိုခံရသောအခါယုံကြည်ခြင်းအားဖြင့်ဣဇက်ကိုပူဇော်၏ဣဇက်၌သာသင်၏အမျိုးတည်လိမ့်မည်ဟုသောဗျာဒိတ်တော်မှစ၍ဂတိတော်များကိုခံရသောသူသည်မိမိ၌တယောက်တည်းသောထိုသားကိုပူဇော်၏ထိုသို့ပူဇော်သောအခါသေခြင်းမှထမြောက်စေခြင်းငှါဘုရားသခင်တတ်နိုင်တော်မူသည်ကိုသူသည်အောက်မေ့၏ထိုသားကိုပုံစကားအားဖြင့်သေခြင်းတည်းကရ၏ဣဇက်သည်လည်းယုံကြည်ခြင်းအားဖြင့်အနာဂတ်အရာတို့ကိုအမှတ်ပြု၍ယာကုပ်နှင့်ဧသောကိုကောင်းချီးပေး၏ယာကုပ်သည်လည်းသေခြင်းနီးသောအခါယုံကြည်ခြင်းအားဖြင့်ယောသပ်၏သားနှစ်ယောက်ကိုကောင်းချီးပေး၍တောင်ဝေးထိပ်အပေါ်မှာကိုးကွယ်လေ၏ယောသပ်သည်သေဆဲရှိသောအခါယုံကြည်ခြင်းအားဖြင့်ဣသရေလအမျိုးသားတို့၏ထွက်မြောက်ခြင်းအရာကိုပြ၍မိမိအရိုးတို့၏အကြောင်းကိုမှားထားလေ၏အငယ်23မှ31မောရှေကိုဖွားမြင်ပြီးမှအဆင်းလှသောသူငယ်ဖြစ်သည်ကိုမိဘတို့သည်မြင်လျှင်ယုံကြည်ခြင်းအားဖြင့်ရှင်ဘုရင်အမိန့်တော်ကိုမကြောက်ဘဲ3လပတ်လုံးသူ့ကိုဝှက်ထားလေ၏မောရှေသည်အသက်အရွယ်ကြီးသောအခါအပြစ်ရှိသောကာမဂုဏ်ကိုခဏခံစားခြင်းထက်ဘုရားသခင်၏လူတို့နှင့်အတူညှင်းဆဲခံရခြင်းကိုတာ၍အလိုရှိသဖြင့်၎င်းအဲဂုတ္တုပြည်စည်းစိမ်ထက်ခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခသည်တာ၍မြတ်သောစည်းစိမ်ဖြစ်သည်ကိုစိတ်ထင်သဖြင့်၎င်းယုံကြည်ခြင်းစိတ်ရှိ၍ဖာရောဘုရင်သမီး၏သားဟု၍ခေါ်ဝေါ်ခြင်းအခွင့်ကိုပယ်၏အကြောင်းမူကားနောက်ရလက်တန့်သောအကျိုးကိုထောက်စာမျှော်လင့်လျက်နေ၏ယုံကြည်ခြင်းအားဖြင့်ရှင်ဘုရင်အမျက်ကိုမကြောက်ဘဲအဲဂုတ္တုပြည်ကိုစွန့်သွား၏အကြောင်းမူကားမျက်မြင်မရသောဘုရားသခင်ကိုမြင်ရပြီးတကဲ့သို့တည်ကြည်ခြင်းရှိ၏သားဦးများကိုဖျက်ဆီးသောသူသည်ဣသရေလလူတို့ကိုဒဏ်မခတ်စေခြင်းငှါယုံကြည်ခြင်းအားဖြင့်ပသခါပွဲကို၎င်းအသွေးဖြန်းဆွတ်ခြင်းကို၎င်းစောင့်လေ၏ဣသရေလလူတို့သည်ကုန်းကြောင်းသွားတကဲ့သို့ယုံကြည်ခြင်းအားဖြင့်ဧဒုံပင်လယ်အလယ်၌ရှောက်သွားရကြ၏ထိုသူတို့နည်းတူအဲဂုတ္တုလူတို့သည်သွားမည်အားထုတ်သောအခါနစ်မြုပ်ကြ၏ယေရိခေါမြို့ကို9ရက်ပတ်လုံးဝိုင်း၍လှည့်ပြီးမှယုံကြည်ခြင်းအားဖြင့်မြို့ရိုးသည်ပြိုလဲ၏ပြည်စာရခတ်သည်သူရှိုးတို့ကိုအဆွေဖွဲ့၍လက်ခံသောကြောင့်မယုံကြည်သောသူတို့နှင့်အတူမပျက်စီးဘဲယုံကြည်ခြင်းအားဖြင့်ချမ်းသာရ၏အငယ်32မှ40ထိုမှတပါအဘယ်သို့ပြောเสียရှိသေးသနည်းဂိဒေါင်ဗာရက်ရှန်ဆုံယေဖသဒါဝိဒ်ရှမွေလမှစ၍ပရောဖက်တို့အကြောင်းများကိုပြော၍မကုန်နိုင်ထိုသူတို့သည်ယုံကြည်ခြင်းအားဖြင့်အခြားသောတိုင်းနိုင်ငံကိုအောင်ခြင်းတရားသဖြင့်စီရင်ခြင်းဂတိတော်ကိုဝင်စားခြင်းရှင်သေးနှုတ်ကိုပိတ်ခြင်းမိရှိန်ကိုငြိမ်းစေခြင်းဓာလက်နှင့်ဘေးနှင့်ကင်းလွတ်ခြင်းအနာမထမြောက်၍ကျမ်းမာခြင်းစစ်တိုက်သောအခါခွန်အားနှင့်ပြည့်စုံခြင်းတပါးမျိုးသားတို့၏တပ်များကိုဖျက်ဆီးခြင်းအမှုများကိုပြုကြ၏မိန်းမတို့သည်လည်းတေခြင်းမှထမြောက်သောမိမိတို့သားကိုရပြန်ကြ၏အချို့သောသူတို့သည်တာ၍မြတ်သောထမြောက်ခြင်းသို့ရောက်လိုသောငှါလွတ်ခြင်းကိုမခံမယူဘဲပြင်းစွာသောညှင်းဆဲခြင်းကိုခံကြ၏အချို့သောသူတို့သည်
ကဲ့ရဲ့ရိုက်ပုတ်ခြင်းချီနှောင်ခြင်းကိုခံ၍ထောင်ထဲမှနေရသဖြင့်စုံစမ်းခြင်းကိုခံရကြ၏ကြောက်ခဲနှင့်ပစ်ခြင်းလွှတ်နှင့်အပိုင်းပိုင်းတိုက်ဖြတ်ခြင်းစုံစမ်းနှောက်ယှက်ခြင်းဓာလက်နှင့်ကွပ်မျက်ခြင်းကိုခံရကြ၏အလွန်ဆင်းရဲလျက်ညှင်းဆဲနှိပ်စက်ခြင်းကိုခံလျက်တိုးရည်ဆိတ်ရည်ကိုဝှ၍လှည့်လေရကြ၏ဤလောကသည်ထိုသူတို့နှင့်မထိုက်မတန်သူတို့သည်တောကြိုတောင်ကြားဥမင်မြေတွင်းထဲမှအပြောင်းပြောင်းအလဲလဲနေရကြ၏ထိုသူအပေါင်းတို့သည်ယုံကြည်ခြင်းအားဖြင့်ချီးမွမ်းခြင်းသို့ရောက်တော်လဲဂရိတော်အတိုင်းအကျိုးကျေးဇူးကိုမခံရကြအဘယ်ကြောင့်နည်းဟုမူကားထိုသူတို့သည်ငါတို့မပါဘဲစုံလင်ခြင်းသို့မရောက်ရမည်အကြောင်းဘုရားသခင်သည်ငါတို့အဖို့လို့ငါတာ၍မြတ်သောကျေးဇူးကိုကြံစီတော်မူ၏ဟေဗြဲဩရစာအခန်းကြီး7အငယ်1မှ3ထိုကြောင့်ဤမြတ်လောက်များစွာသောတက်တေအပေါင်းတို့သည်ငါတို့ကိုဝန်းရံလျက်ရှိကြသည်ဖြစ်၍ငါတို့သည်ခတ်သိမ်းသောဝန်တို့ကို၎င်းနှောက်ယှက်တတ်သောဒုစရိုက်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ထားသောပန်းတုံးတိုင်သို့ရောက်ခြင်းငှာအားမလျော့ဘဲပြေးကြကုန်အံ့ယုံကြည်ခြင်းကိုအစအဦးစီရင်၍စုံလင်စေတော်မူသောသခင်ယေရှုကိုစေ့စေ့ထောက်ရှုကြကုန်အံ့ထိုသခင်သည်မိမိရှေ့၌ထားသောဝမ်းမြောက်ခြင်းအကြောင်းကြောင့်ရှက်ကြောက်သောအရာကိုမမှတ်ဘဲလက်ဝါးကတိုင်၌ခံပြီးမှဘုရားသခင်ပလင်တော်လက်ရဘက်၌ထိုင်နေတော်မူ၏အပြစ်ရှိသောသူတို့လက်တွင်ထိုမြတ်လောက်ကြီးစွာသောစီးတားနှောက်ယှက်ခြင်းကိုခံတော်မူသောသခင်ကိုထောက်ရှုဆင်ခြင်သောအားဖြင့်အားလျော့စိတ်ပြည့်ခြင်းနှင့်ကင်းလွတ်အံ့သောငါကြိုးစားကြလော့အငယ်4မှ7တင်တို့သည်ဒုစရိုက်အပြစ်ကိုဆိုင်ပြိုင်တိုက်လှန်၍ကိုယ်အသွေးထက်သည့်တိုင်အောင်မခံရကြသေးထိုမှတပါငါသားထာဝရဘုရားဆုံးမတော်မူခြင်းကိုမမှတ်ဘဲမနေနှင့်သင်အပြစ်ကိုစစ်ဆေးတော်မူသောအခါစိတ်မပြတ်နှင့်ထာဝရဘုရားသည်ချစ်တော်မူသောသူကိုဆုံးမတော်မူတတ်၏လက်ခံတော်မူသမျှသောသားတို့ကိုဒဏ်ခတ်တော်မူတတ်၏ဟုသူငယ်တို့ကိုဆိုတဲ့ကဲ့သို့သင်တို့ကိုပြောဆိုသောဩဝါဒစကားကိုမေ့လျော့ကြသလောသင်တို့သည်ဆုံးမတော်မူခြင်းကိုခံလျင်သားတို့ကိုပြုတဲ့ကဲ့သို့ဘုရားသခင်သည်သင်တို့ကိုပြုတော်မူ၏အကြောင်းမူကားအဖမဆုံးမသောသားဇုံတယောက်ရှိသလောသားအပေါင်းတို့သည်ခံတတ်သောဆုံးမခြင်းကိုသင်တို့သည်မခံဘဲနေလျင်သားရင်မဟုတ်မင်းဦးမင်းလွင်ရသောသားဖြစ်ကြ၏တနည်းကကိုယ်ကာယနှင့်ဆက်ဆိုင်သောအဖတို့လက်ဖြင့်ငါတို့သည်ဆုံးမခြင်းကိုခံရသောအခါသူတို့ကိုယူသေးကြ၏ထိုမျှမကစိတ်ဝိညာဉ်တို့၏အဖအလိုတို့လိုက်၍အသက်ချမ်းသာရကြမည်မဟုတ်လောအကြောင်းမူကားထိုအဖတို့သည်မိမိအလိုတို့လိုက်၍တခဏသာဆုံးမပေးကြ၏ကိုယ်တော်မူကားမိမိတန်ရှင်းခြင်းပါရမီတော်ကိုငါတို့သည်ဆက်ဆံစေခြင်းငှာငါတို့အကျိုးကိုထောက်၍သာဆုံးမပေးတော်မူ၏ဆုံးမခြင်းမြည်သည်ကားခံရစဉ်အခါဝမ်းမြောက်เสียမထင်ဝမ်းနည်းเสียထင်တတ်၏သို့တော်လည်းဆုံးမခြင်းကိုခံရသောသူတို့သည်နောက်မှညီသက်ခြင်းနှင့်ဆက်ဆိုင်သောဖြောင့်မတ်ခြင်းအကျိုးကိုခံရကြ၏အငယ်7မှ19ထိုကြောင့်တွဲလဲနေသောလက်တို့နှင့်အားမရှိသောဒူးတို့ကိုခိုင်ခန့်စေကြလော့ခြေမစွမ်းသောသူတို့သည်အဆစ်မပြုတ်တည်သာမကချမ်းသာရစေခြင်းဟာတင်တို့တွားဖို့ရာဖြောက်သောလမ်းတို့ကိုပြင်ဆင်ကြလော့လူအပေါင်းတို့နှင့်အသင့်တင့်နေ၍ညီသက်ခြင်းကို၎င်းတန်ရှင်းခြင်းပါရမီကို၎င်းမိအောင်လိုက်ကြလော့တန်ရှင်းခြင်းပါရမီမရှိလျင်အဘယ်သူမျှထာဝရဘုရားကိုမဖူးမမြင်ရတင်တို့တွင်စုံတယောက်မျှဘုရားသခင်၏ကျေးဇူးတော်ကိုမရဘဲမနေစေခြင်းဟံ၎င်းခါစွာသောပင်မြစ်ပေါက်၍တင်တို့နှောက်ယှက်သဖြင့်လူအများတို့သည်အပြစ်နှင့်မညစ်ညူးစေခြင်းဟံ၎င်းမတရားသောမေထုံ၌မှီဝဲသောသူမရှိစေခြင်းဟံ၎င်းတနတ်စာအဖိုးနှင့်သားဥအရာကိုရောင်းသောအေးသောကဲ့သို့ဖျားတရားကိုမယိုမသေးပြုသောသူမရှိစေခြင်းဟံ၎င်းတတိနှင့်ကြည့်ရှုကြလော့တင်တို့တည်သည့်အတိုင်းအေးသောသည်နောက်မှကောင်းကြီးမင်္ဂလာကိုအမွေခံခြင်းဟံအလိုရှိသောအခါညင်းပယ်ခြင်းကိုခံရ၏မျက်ရည်ကျ၍ကောင်းကြီးမင်္ဂလာကို
အလွန်ရှာတော်လဲမိမိအဖ၏စိတ်ပြောင်းလဲခြင်းအခွင့်ကိုမတွေ့မရအငယ်16မှ24ထိုမှတပါသင်တို့သည်လက်နှင့်တွေ့နိုင်သောတောင်တို့၎င်းလောင်သောမီးတို့၎င်းမဲသောတိမ်တိုက်မှောင်မိုက်မိုးသက်မုန်တိုင်းတို့၎င်းတဘိုးမှုတ်ခြင်းအတန်တို့၎င်းနှုတ်ကပတ်တော်အတန်တို့၎င်းရောက်ကြသည်မဟုတ်ထိုအတန်တော်ကိုကြားသောသူတို့သည်ထပ်၍မိန်တော်မူမည်အကြောင်းတောင်းပန်ကြ၏ဘယ်ကြောင့်နည်းဟုမူကားတိရစ္ဆာန်တော်လည်းထိုထောင်ကိုထိမိလျင်ကြောက်ခဲနှင့်ပြည့်၍သေစေဟုပြညတ်တော်မူတန်ကိုလူတို့သည်နားမခံနိုင်ကြထိုတို့ထင်ရှားသောအရာသည်အလွန်ကြောက်မဲ့ဖွယ်ဖြစ်၍မောရှေကငါသည်ကြောက်ရွံ့တုန်လှုပ်ခြင်းရှိသည်ဟုဆို၏တင်တို့သည်ဇီးအုံတောင်သို့၎င်းအသက်ရှင်တော်မူသောဘုရားသခင်၏မြို့တော်ကြီးဟုသောကောင်းကင်ယေရုရှလင်မြို့သို့၎င်းအတိုင်းမသိများစွာသောကောင်းကင်တမန်တို့၏စီဝေးခြင်းသို့၎င်းကောင်းကင်ဆင်း၌ဝင်သောသားဦးတို့၏အသင်းတော်သို့၎င်းခတ်သိမ်းသောသူတို့ကိုတရားစီရင်တော်မူသောဘုရားသခင်ထံတော်သို့၎င်းစုံလင်ခြင်းသို့ရောက်သောသူတော်ကောင်းတို့၏စိတ်ဝိညာဉ်တို့ထံသို့၎င်းဗြိဉ္ဉ်တရားသည်အာမခံတည်းဟုသောယေရှုထံတော်သို့၎င်းအာဘေလ၏အသွေးပြောဆိုသောအရာထက်သာ၍မြတ်သောအရာကိုပြောဆိုသောဖြန်းဆွတ်ခြင်း၏အသွေးထံသို့၎င်းရောက်ကြ၏အငယ်25မှ29သင်တို့သည်မိန်တော်မူသောသူ၏စကားတော်ကိုမငင်းမပယ်မည်အကြောင်းတတိပြုကြလော့မြေကြီးပေါ်မှဗျာဒိတ်တော်ကိုဆင့်ဆိုသောသူ၏စကားကိုငင်းပယ်သောသူတို့သည်အပြစ်မလွတ်ရသည်မှန်လျင်ထိုမြတ်မကကောင်းကင်ဘုံကမိန်တော်မူသောသူ၏စကားကိုငါတို့သည်နားမထောင်ဘဲနေလျင်တာ၍ကြီးစွာသောအပြစ်နှင့်အဘယ်သို့ကင်းလွတ်နိုင်မည်နည်းအထက်ကဗျာဒိတ်တော်အတန်သည်မြေကြီးကိုလှုပ်သည်ဖြစ်၍ယခုတဖန်ငါသည်မြေကြီးနှင့်ကောင်းကင်ကိုလှုပ်ဦးမည်ဟုဂတိတော်ရှိ၏တဖန်ဟူသောစကား၏အဓိပ္ပာယ်ကားမလှုပ်သောအရာတို့ကိုတည်စေခြင်းငှာလှုပ်သောအရာတို့ကိုလောကီအရာကဲ့သို့ပယ်ဖျက်လိမ့်မည်ဟုဆိုလိုသည်ထိုကြောင့်ငါတို့သည်မလှုပ်နိုင်သောနိုင်ငံကိုရသည်ဖြစ်၍ခန့်ညားကြောက်ရွံ့သောသဘောနှင့်ဘုရားသခင်ကိုလျှောက်ပတ်စွာဝတ်ပြုနိုင်မည်အကြောင်းကျေးဇူးတော်ကိုဆွဲလန်းကြကုန်အံ့ငါတို့ဘုရားသခင်သည်လောင်သောမီးဖြစ်တော်မူ၏ဟေဗြဲဩဝါဒစာအခန်းကြီး73အငယ်1မှ6ညီကိုချင်းချစ်ချင်းမေတ္တာ၌တည်ကြလော့ဧည့်သည်ဝတ်ပြုခြင်းအမှုကိုမမေ့မလျော့ကြနှင့်အချို့သောသူတို့သည်ဧည့်သည်ဝတ်ကိုပြုသည်တွင်ကောင်းကင်တမန်တို့ကိုအမှတ်တမဲ့ဧခံကြပြီအကျဉ်းခံရသောသူတို့နှင့်အတူကိုခံရသကဲ့သို့မှတ်၍သူတို့ကိုအောက်မေ့ကြလော့တင်တို့သည်ကိုခန္ဓာနှင့်မကင်းမလွတ်သောသူဖြစ်၍ညှင်းဆဲခံရသောသူတို့ကိုအောက်မေ့ကြလော့ခတ်သိမ်းသောသူတို့၌မင်္ဂလာဆောင်ခြင်းအမှုနှင့်တစ္ဆာတံဝတပြုခြင်းအမှုသည်အတရေရှိစေလော့မတရားသောမေထုန်ကိုပြုသောသူနှင့်သူမြင်အားကိုပြစ်မှားသောသူကိုဘုရားသခင်စစ်ကြောစီရင်တော်မူလိမ့်မည်တင်တို့၏ကြင်ကြံပြုမှုခြင်းသည်ငွေကိုတက်မဲ့ခြင်းနှင့်ကင်းလွတ်၍ကိုယ်၌ရှိသောဥစ္စာနှင့်ရောက်ရဲခြင်းရှိကြလော့အကြောင်းမူကားငါသည်တင့်ကိုမစွန့်တင့်ကိုအလင်းပြည့်၍မထားဟုဂတိတော်ရှိ၏ထိုကြောင့်ထာဝရဘုရားသည်ငါကိုမဆတော်မူသည်ဖြစ်၍လူသည်ငါ၌ပြုနိုင်သမျှကိုငါမကြောက်ဟုငါတို့သည်ရဲရင်သောစိတ်နှင့်ပြောဆိုရသောအခွင့်ရှိကြ၏အငယ်9မှ16ဘုရားသခင်၏နှုတ်ကပတ်တရားတော်ကိုသင်တို့အားဟောပြော၍သင်တို့ကိုအုပ်သောသူတို့ကိုအောက်မေ့ကြလော့သူတို့သည်အဘယ်သို့ကြင်ကြံပြုမှု၍စုတေသည်ကိုစေ့စေ့ဆင်ခြင်လျက်သူတို့၏ယုံကြည်ခြင်းကိုမှီအောင်လိုက်ကြလော့ယေရှုခရစ်သည်မနေ့ယနေ့နောင်ကာလအစဉ်အမြဲမပြောင်းမလဲနေတော်မူ၏အထူးထူးအပြားပြားသောအယူဝါဒတစ်ကိုလိုက်၍မဖောက်ပြန်ကြနှင့်အစာများအားဖြင့်စိတ်ခိုင်ခန့်မြဲမြံခြင်းမရှိဘဲကျေးဇူးတော်အားဖြင့်ခိုင်ခန့်မြဲမြံလျှင်အကျိုးရှိ၏အစာများကိုအမှုထားသောသူတို့သည်အကျိုးကိုရကြပြီမဟုတ်တဲတော်၌ဝတ်ပြုသောသူတို့
စားရသောအခွင့်မရှိသောယဇ်ပလ္လင်သည်ငါတို့၌ရှိ၏။အကြောင်းမူကားယဇ်ပုရောဟိတ်မင်းသည်အပြစ်ဖြေသောယဇ်ကောင်၏အသွေးကိုသန့်ရှင်းရာဌာနထဲသို့သွင်းပြီးမှယဇ်အသေကောင်တို့ကိုတပ်ပြင်၌မီးရှို့ရ၏။ထိုသို့နှင့်အညီယေရှုသည်မိမိအသွေးအားဖြင့်လူများကိုစင်ကြယ်စေခြင်းငှါမြို့တံခါးပြင်၌အသေခံတော်မူ၏။သို့ဖြစ်၍ငါတို့သည်ထိုသခင်နှင့်အတူကဲ့ရဲ့ခြင်းကိုခံ၍တပ်ပြင်အထံတော်သို့ထွက်သွားကြကုန်အံ့။အကြောင်းမူကားငါတို့သည်ဤဘဝ၌အမြဲတည်သောမြို့မရှိ။နောင်ဖြစ်လတံ့သောမြို့ကိုရှာကြ၏။ထိုကြောင့်ငါတို့သည်ဘုရားသခင်၏ကျေးဇူးတော်ကိုဝန်ခံလျက်နှုတ်ခမ်းတည်းတည်းဟုသောချီးမွမ်းခြင်းယဇ်ကိုသခင်ယေရှုခရစ်အားဖြင့်ဘုရားသခင်ရှေ့တော်၌အစဉ်ပူဇော်ကြကုန်အံ့။ကျေးဇူးပြုခြင်းဥစ္စာဝေမျှခြင်းအမှုတို့ကိုမမေ့မလျော့ကြနှင့်။ထိုသို့သောယဇ်ကိုဘုရားသခင်သည်အားရနှစ်သက်တော်မူ၏။19သင်တို့ကိုအုပ်သောသူတို့၏စကားကိုနားထောင်၍နှိမ့်ချလျက်နေကြလော့။သူတို့သည်ကိုယ်တိုင်စစ်ကြောခြင်းကိုခံရသောသူကဲ့သို့သင်တို့စိတ်ဝိညာဉ်အကျိုးလိုငှါစောင့်နေကြ၏။သင်တို့အကျိုးကိုမဖြစ်စေတတ်သောဝမ်းနည်းခြင်းမရှိဝမ်းမြောက်ခြင်းရှိ၍သူတို့သည်စစ်ကြောခြင်းကိုခံရမည်အကြောင်းသတိပြုလျက်နေကြလော့။ငါတို့အဘို့ဆုတောင်းကြလော့။ငါတို့သည်ကိုယ်သိသောစိတ်ကြည်လင်လျက်အရာရာတို့၌ကောင်းမွန်စွာကျင့်နေခြင်းငှါအလိုရှိသောသူဖြစ်သည်ဟုစိတ်စွဲလမ်းခြင်းရှိကြ၏။ငါသည်သင်တို့ရှိရာသို့အလျင်အမြန်ပြန်ရသောအခွင့်ရှိစေခြင်းငှါငါတို့အဘို့ဆုတောင်းရမည်အကြောင်းငါသည်သာ၍နှိုးဆော်တောင်းပန်ပါ၏။20ထာဝရပဋိညာဉ်တရား၏အသွေးတော်အားဖြင့်သိုးများကိုထိန်းသောသိုးထိန်းကြီးဖြစ်သောငါတို့သခင်ယေရှုကိုသေခြင်းမှနှုတ်ဆောင်တော်မူသောငြိမ်သက်ခြင်း၏အရှင်ဘုရားသခင်သည်မိမိနှစ်သက်တော်မူသောအမှုအရာကိုယေရှုခရစ်အားဖြင့်သင်တို့၌ပြုတော်မူ၍သင်တို့သည်အလိုတော်သို့လိုက်မည်အကြောင်းကောင်းသောအကျင့်အမျိုးမျိုး၌သင်တို့ကိုပြုပြင်တော်မူပါစေသော။ထိုသခင်ယေရှုသည်ကမ္ဘာအဆက်ဆက်ဘုန်းကြီးတော်မူစေသတည်း။အာမင်။22ညီအစ်ကိုတို့ငါသည်အကျဉ်းအားဖြင့်ရေးထား၍ကြားလိုက်သောဤဆုံးမခြင်းဩဝါဒစကားကိုသည်းခံမည်အကြောင်းငါသည်သင်တို့ကိုနှိုးဆော်တောင်းပန်၏။ငါတို့ညီတိမောသေကိုအခြားသို့လွှတ်လိုက်သည့်အရာကိုသိမှတ်ကြလော့။သူသည်မကြာမမြင့်မှီရောက်လျှင်ငါသည်သူနှင့်အတူလာ၍သင်တို့ကိုတွေ့မြင်လိမ့်မည်။သင်တို့ကိုအုပ်သောသူအပေါင်းတို့ကို၎င်းသန့်ရှင်းသူအပေါင်းတို့ကို၎င်းနှုတ်ဆက်ကြလော့။ဣတလိပြည်သူပြည်သားတို့သည်သင်တို့ကိုနှုတ်ဆက်ကြ၏။သင်တို့အပေါင်း၌ကျေးဇူးတော်ရှိစေသတည်း။အာမင်။ဟေဗြဲဩဝါဒစာပြီး၏